อามาลิซุลุนี่ฮะแกลิซุเนาะโอเคโอเคป่ะสาติอ่ะไปอ่ะแหละสติอ่ะปุตาโอป่ะแต่แม้อะคุไม่จินะมานี่แหละอ๋อโอเคตาริมี3รอบชื่อยินจ้างยอดแล้วเราจ้างมีแหละเสียดียินจ้างยอดน่ะก็จิมะอะคุสง้านี่อะต้วมาป่ะเนาะง้านี่อะต้วมายอดเดပေါ်တော့ယင်ချာမှာဘယ်လိုလာတယ်လို့ဆိုတော့ပြောပြချင်တယ်နော်ယင်ချာမှာဗတ်ထမဆုံးလာတဲ့ချိန်မှာချမကဒီပယင်းပေါ့နော်ပယင်းအခုဆရာတို့ဆွေးထားတဲ့ပယင်းငါပိတ်တာယူမှလာတာဟုတ်ကဲ့လာတဲ့ခါကျရင်သူများလင်ခံရတာပေါ့နော်လင်စားခံရတယ်လင်စားခံရတယ်ပြန်ပြန်နေပြန်ပြီးမှအရင်ပြုတ်သွားပေါ့အဲပြန်သွားနောက်တစ်ခေါ်ပြန်လာတယ်နောက်တစ်ခေါ်တခြားပစ္စည်းနည်းနည်းပါဝင်မှပြန်လာပြီးမှဒီယင်းအဲယင်ကြမှာပဲဒီပရင်နေခိုင်းတာအစလာပြတ်သူတို့လိုက်ရှာရင်းနေပေါ့နော်ဒီယင်ကြမှာနေဖြစ်သွားပေါ့အဲနေဖြစ်သွားဆိုကျမဒီတရုတ်ပြည်ဆိုလာဖို့လည်းအများကြောက်တယ်နားလည်းမလာရဘူးတရုတ်စကားလည်းကျမမတတ်ဘူးဟုတ်တယ်မကချင်စကားလည်းကျမကမတတ်ဘူးဟုတ်ကဲ့အဲ့ကဒီတရုတ်ပြည်မှာခုနပြောသလိုပေါ့နော်အတူချုပ်ပြောမှာဆိုတော့လာခဲ့တာကခုနောက်ဆုံး9နှစ်ပေါ့နော်ဟုတ်ကဲ့ပါ9နှစ်အတွက်မှာအခုဒီ3နှစ်လုံးလုံးအချိန်ကကြောင့်ကျမကဘယ်မှာဝုတ်ပြီးအစီအစဉ်ရှိတယ်ဘယ်မှာဖျားကြောင်းရှိတယ်လဲကျမမသိခဲ့ဘူးဟုတ်ကဲ့ပါကိုစီးပွားရေးနဲ့ကိုပေါ့နော်ကျမရေးနဲ့တစ်ဖက်မကောင်းပေါ့နော်အဲ့လိုမျိုးပဲအချိန်ကုန်ခဲ့တာပေါ့အဲ့ဒါစီးပွားရေးလည်းဒီလင်ခံရတာလည်းများတဲ့ခါကျတော့ဒုက္ခတွေလည်းတော်တော်ရောက်တာပေါ့နော်စင်ငေစင်ငေမှုလည်းတော်တော်ကြုံခဲ့တယ်စကားကမတတ်တဲ့ကြမှာပေါ့နော်အဲ့ဒီအချိန်မှာကျမကပြောမှဆိုတော့ဖျားရဲ့တာသည်မြမလို့ကျမတော့ဘာဘာသာလည်းမဟုတ်ဘူးကျမတော့ဖျားတာသည်မြပဲဟုတ်တယ်နော်ကျမတော့ဘာသာလည်းမဆွဲတတ်ဘူးကျန်းစာထဲမှာလည်းရေးထားတယ်ဘာသာဘာသာအဖြစ်ကောင်းကင်နိုင်ငံရောက်မယ်လို့မပြောထားဘူးလေနော်ခိတော်ယုံကြည်မှလည်းကောင်းကင်နိုင်ငံရောက်မယ်လို့ပြောထားတဲ့ဟာကိုပဲကျမအဲ့ဒါပဲစိတ်ထဲမှာပေါ့နော်အမေထားမှဘသူမရှိတဲ့ဖျားကျမနားမှာရှိတယ်ဆိုမှကျမကအဲ့လိုပဲပေါ့နော်နေခဲ့တာပေါ့အဲ့လည်းနုခဲတဲ့အခွန်2013ပေါ့နော်နုခဲတဲ့2012ပေါ့ဝီခာနီးမှာကြတော့ဒီကချင်အစစ်စစ်ရှိတယ်ဆိုတာကိုဖျားကြောင်ရှိတာဆိုတော့ကျမတိလိုက်ပြီဟုတ်ကဲ့ဒါမဲ့ကျမတိလိုက်တဲ့ချိန်မှာတော့ပဝင်တယ်တော့ပဝင်တဲ့ခါလာသူတို့ကကချင်လို့ပဲပြောတော့ကွာအဲ့လည်းမနစ်ကွာအစစ်စစ်ရှိတယ်လားဆိုမှကျမတို့စီမှာဆိုမနစ်အစစ်စစ်တစ်ခေါက်နေ့လေတစ်ခေါက်ညတစ်ခေါက်ရှိတာရောဟုတ်မှာစနေနေ့တစ်ခေါက်တောက်ကြနေ့တစ်ခေါက်တပတ်မှာဝုတ်ပြုတ်ကူးကွယ်ချင်းက9ချိန်ရှိတယ်ကျမတို့ပေါ့နော်ကျမတို့ပြောမှာဆိုတော့ကျမတို့မိယုဖလာလို့ပြောမှာပေါ့အဲ့လိုပဲထားလိုက်ပါတော့ဒီကျမတို့မိပအတိုင်းဝင်လဲငင်းငင်းကလေးခရိယံပဲလေနော်ဟုတ်ကဲ့အဲ့လိုမျိုးဆိုတဲ့ခါကျမှကျမတို့ကဒီအဲ့လိုမျိုးနေခဲ့ပါဒါမဲ့ကျမဖေမိပတွေတူတင်တလောက်ပဲဖျားเจ้าကိုလည်းကိုတယ်လည်းအားကိုလို့ဖျားเจ้าမှာတောက်ပောင်ဝင်တယ်တောက်ပောင်ဝင်တယ်မနေ့အစီအစီမှာကျမသွားတယ်သူတို့ကတရုတ်လူပေါ့နော်တရုတ်လူပြောတယ်ဆရာအဲ့ကျမတလုံးနဲ့နားမလည်ဘူးဒါမဲ့ဖျားနဲ့ကိုနဲ့ပဲစကားပြောမှကိုပြန်ခဲ့တယ်နေ့လည်းအစီအစီတောက်ပါတော့လေကချင်လူပဲဟောတယ်အဲ့ဒါကျမကလီဆူးလူမျိုးဖြစ်တယ်ကချင်စကားလည်းကျမနားမလည်ဘူးဒါမဲ့နားမလည်တဲ့အကြောင်းပြောရလို့နော်ဆရာဟုတ်ကဲ့ဒီလေအဲ့နဲ့ကျမကလိလနေခါဒီကချင်အခုဒီဖျားကြောက်ပေါ့နော်ကချင်ဆိုကချင်လို့ပြောရမို့ဝင်းပေါ်အမျိုးပေါ့နော်အဲ့ဒါမဲ့ကျမတို့အဲ့လိုပဲပြောတတ်လို့ရိုင်းတယ်လို့လည်းမထင်ဘူးနော်ဆရာဝင်းပေါ်အမျိုးပေါ့နော်ကချင်တရားကကျမပြောပြဘူးတဲ့ကချင်လို့မပြောရဘူးတဲ့ဝင်းပေါ်အမျိုးပေါ့နော်ဟုတ်ပြီအဲပြောဆိုကျမတို့လည်းကချင်မျိုးနေပေးတယ်နော်ဆရာဟုတ်တယ်အကကြာဟိုအပေါ်ထမဝုပ်ပြုတ်ကူကွယ်နဲ့ပြောဆိုတယောက်ချစ်ဆုတောင်းတဲ့နေရာဆရာအဲ့လိုမျိုးရှိထားတယ်အဲ့လည်းကျမဆုအချင်းချီပေါ့နော်ဖခင်ကြောင့်မတော့ပါဝင်လဲအချင်းချင်းတော့ပါဝင်တိုင်းလဲကျမကစကားနားမလဲတော့အဲတွားရင်လဲဆိုတငယ်ချင်းမိဆွေတွေလဲကျမပြန်ပြောပြပါနော်ဖခင်ကြောင့်ရှိတယ်နင်းလို့လဲဖခင်ကြောင့်တွားမလားပါဆိုတချို့လဲအေးဖခင်ကြောင့်ရှိတယ်တဲ့ဆိုမှတွားကြတော့ပေါ့နော်တွားကြတော့ခုလူမျိုးပေါ့ခုလူစကားမတတ်တဲ့လူပေါ့နော်အဲ့လိုမျိုးတွေတော့ဟာဖခင်ကြောင့်တွားရလဲစကားကမတတ်ဘူးတဲ့ဘာမှနားမလဲဘူးပေါ့နော်အဲ့လိုနဲ့ပဲအချင်းကုန်ခဲ့ပေါ့ဟုတ်ကဲ့ကုန်ခင်းတဲ့ခါကျမတို့တခါလေကိုကကိုပေါ့နော်ဟိုအပေါ်ထဆွတ်တောင်းတဲ့အခန်းရှိတယ်မတယောက်တည်းတော့ဆွတ်တောင်းတယ်ပေါ့နော်ဆွတ်တောင်းတယ်ဆွတ်တောင်းမှအဲ့လိုပဲဒီချင်းကြမြောက်အခုဆို9နှစ်အချင်းရောက်ပြီလေဆရာဟုတ်ကဲ့အဲ့လိုအချင်းရောက်တဲ့ချိန်မှာပြောမဆိုလွန်ခဲတဲ့အချင်းမှာကျမတော်တော်ဖျားတယ်ဟုတ်ကဲ့ကျမတော်တော်ဖျားတယ်စီးပွားရေးလဲရှာရတယ်ဖျားလဲဖျားတဲ့ချိန်မှာပေါ့နော်ဒီပစ္စလည်းရလက်စီးပွားရေးထဲမှာကုန်လက်တာရမီတွေပညာစည်းကြီးထောက်လက်ဒီလိုနဲ့ပဲအချင်းကလေပတ်နေတာဟုတ်ကဲ့အချင်းကလေပတ်နေတဲ့ချိန်မှာပေါ့နော်ဒီယင်ချမ်းမြို့ကလည်းပြောမလို့ဒီခွေတွေပါနေအခုလိုပေါ့အဲ့ဝိကတိခွေတွေလည်းဘယ်သူမှကျမကိုလည်းနာမပေးဘူးလွန်ခဲ့တဲ့3နှစ်မှာပေါ့နော်အခုတော့9နှစ်အသေးမှရှိလာပြီဟုတ်ကဲ့ဟုတ်ကဲ့အဲကျမကိုကကိုပဲနေတတ်တလောက်အသက်ရှင်ခဲ့ပါပေါ့နော်ဟုတ်ကဲ့အဲ့ဆိုနေတတ်တလောက်အသက်ရှင်ဒုက္ခလည်းအရရောက်တယ်အဖေကလည်းကိုနဲ့ပဲဆုတောင်းကိုတောင်းမယ်ဒါမဲ့တလောက်ပဲပေါ့နော်အဲ့လိုအစစ်စစ်နေခဲ့တဲ့ချိန်မှာဘယ်လိုပြောမလဲဆိုတော့ဒီလူမထင်မပဲလေဆရာတို့မရောက်ခင်မှာဗောနော်ဆရာတော့2013မှာပဲเนาะဆရာတို့ရတာအေးအဲ့ဒါ2012ကုန်ခါနေမှာဆရာဒီပီလာခွေတခွေအတငယ်တတယောက်ဆရာကကျမနားထောင်ရတယ်ဗောနော်အဲ့ချိန်မှာကျမအရင်ဖျားနေတဲ့ချိန်ဟုတ်တယ်เนาะအဲ့ဒါလက်ထက်ဗောနော်ပြောပြဟုတ်ကဲ့ပါအဲ့ဒါ
ဆေးယူနဲ့တဲလဲဆလဲတဲလဲဆလဲဟိုကျမဟိုတက်တဲ့ခါဆိုဒီသွေးကြောတယ်ဆိုကျမကဆေးချိတ်လုံးလို့ဟုတ်ကဲ့ဘာလဲတုတ်ချောင်းလို့လို့ဖြစ်ကုန်ပြီဟုတ်ကဲ့တုတ်ချောင်းလို့ဖြစ်သားမယ်ဒီတစ်ခါတော့ပလင်းကြီးအလုံး40 50လောက်ချိတယ်ပဲဒီကောင်ဆေးယူစင်းတော့ကျမသမီးနဲ့တအားစားကောင်းပါပဲတအားတက်တာမှာပဲပေါ့နော်ဆိုပြီးမှအဲ့လိုစဉ်းစားရလဲအင်ရောက်လဲဒီတန်းရဒီတန်းဟုတ်ကဲ့ကျမဖျားတဲ့ဟာကရှာကြည့်လို့တော့ကြောက်ကတ်ဟုတ်နော်အဖြစ်တွေ့တယ်ပေါ့ကြောက်ကတ်တွေ့တယ်ငစ်ဖျားပူးတွေ့တယ်ပေါ့နော်ဟုတ်ကဲ့အဲ့လိုနေပဲနေတဲ့ခါကျတော့ဆေးတွေလည်းတော်တော်ကုပြီးပတ်စံတွေလည်းအခုပဲရလိုက်ခက်ကြဲတော့ရလိုက်တာနဲ့ဘယ်လိုပြောဆေးဖူးကုန်လိုက်အဲ့လိုနေပဲအသက်ရှင်ခဲ့ရပေါ့နော်နုခဲတဲ့၃နှစ်မှာပေါ့အဲ့ဒါနဲ့ဒီစီယာဒီပီလာခွေကခုနပြောတဲ့စီယာဒီပီလာခွေကိုကျမကနားထောင်ပေါ့နော်တောင်ခုနှစ်လုံးပေါ့နော်ဟုတ်ကဲ့အဲ့တော့နားထောင်မှတရင်မှလည်းတပြက်တပြက်ပဲနားထောင်မှအရင်ဖျက်လို့ပြန်တယ်နောက်တရက်တော့ဒီတိုင်းပဲဖွေမှနားထောင်တော့နားထောင်မှကျမနဲ့ကအဲ့မှာကျမကခွန်အားရတဲ့စကားတွေအများကြီးကြားရတာပေါ့နော်အဲ့တော့ဟာဟုတ်တာပဲစီယာဒီပီလာပြောလို့ယုံကြည်သူဖြစ်ပြီးမှပေါ့နော်ပြောဒီပါစပ်ကအမင်္ဂလာမရှိတဲ့အရာပြောရတကယ်ဖြစ်တဲ့အကြောင်းပေါ့နော်။သူရဲ့အတိမစ်ဆွေတယောက်ဆိုဩတေမာပဲတေမာပဲဆိုတကယ်ငင်ရင်နဲ့တေတော့တဲ့အကြောင်းပေါ့နော်။အဲ့ဒီကကြောက်တဲ့ဆရာကအဲ့မှာနှုတ်ကပတ်တော်ဝင်ကတော့အာဒါဆိုတော့ကျမကဖျားတယ်ဖျားတယ်တည့်ရတည့်ရဝေခံနေလို့ပေါ့နော်။အခုလေဆေးယူပဲတဲ့လက်ဆက်လက်ခဏခဏဖျားနေဆိုတာကျမဝေခံချင်းလက်ခံချင်းပဲဖြစ်တယ်ပေါ့နော်။ဒါကြောင့်မအဲ့ဒါနဲ့ကျမလည်းခွန်အားယူမှထပြီးမှလည်းအခန်းထဲမှာတယောက်တဲ့ဩမထနိုင်ပေါ့လား။ဒီလိုထတော့ကျမမူးလေးသွားအဲ့ဒါနေရမှာဒီလိုနေရမှာလေးပြီးမှကျမလည်းဆွတ်တောင်းမှဆရာဒီပီလာနဲ့ကျမလည်းတော့ဘာဥပ္ပုကွေနေတယ်လို့ပဲကျမခွန်အားယူမှဖျားလိုက်လဲပြန်လဲလိုက်ဒီလိုနေပဲတော့အဲ့ဒီမှာကျမဆုံးဖျားလိုက်တယ်ဟာကျမကဆေးတွေတလောက်ကူတာပတ်စံနေနဲ့အများကုန်ပြီပေါ့နော်တာဒီမီနဲ့မဆားရကိုလည်းမဆားရတာဆေးကိုပဲကျမအားကူတယ်ပေါ့နော်အဲ့ဒါကြောင့်ဒီနေ့ဆက်ပြီးဆေးကိုအားမကူတော့ဘူးဆိုမှကျမကဆုံးဖြတ်ချက်ချလိုက်ပြီးမှအဲဆွတ်တောင်းတာပေါ့နော်ဖျားကိုပဲဆွတ်တောင်းဆွတ်တောင်းတော့ကျမကဆွတ်တောင်းကိုမဲလူလဲဘယ်သူလဲမရှိဘူးလဲနော်ဆရာအဲ့ကအဲ့ချင်ဆရာလူနဲ့လည်းမတွေ့သေးဘူးနော်ဆရာလူနဲ့မတွေ့သေးဘူးကျမအဲ့လေဆရာတို့နဲ့မတွေ့ကျမဆွတ်တောင်းနေအဲ့လေကျမကအဲ့လိုပေါ့နော်နောက်တက်တာတော့ပြီတက်တာတဲ့ချိန်မှာလည်းဒါမဲ့ကိုရောလေဒီကတက်တာလို့ဆိုကျမမတေတေရွေ့အသက်ရှင်နေတေရွေ့ကိုရောကောင်းမဲ့ချင်းကိုတက်တေခံမမယ်ဆိုကျမကဝေခံလိုက်တည်းတယ်အဲ့လေကျမကသူမြောက်တော့ကြွားလိုက်ပြီတက်တာရောလားတက်တာရောဟာကျမကကြွားကျမကတက်တာပြီပေါ့နော်ယေရှုနာမဖြစ်တက်တာပြီကျမဆေးလေးတောက်ဆရာမလို့ပြောစုံစမ်းချင်းပြောမလားပါလဲဘုရားကစမ်းတက်တလားလို့ပြောမလားပေါ့နော်ပြန်ဖျားပြန်မိဟုတ်ကဲ့ပြန်ပြလဲကျမကတော့စိတ်တမကြဘူးပြန်ဟွာလုပ်တယ်တခါဆိုအဲဘောနော်အဖဖျားသခင်လို့ဆွတ်တောင်းဖို့အရေးတော်မှာကျမလည်းဘလောက်ကြီးအာရုံတယ်လို့ဆိုအဖဖျားသခင်အဲ့လိုတခွန်းသုံးခွန်းနဲ့မှစကားတခုထွက်လာတာဒီကျမဖျားလေဟုတ်ကဲ့အဲ့လိုဖျားပြတဲ့ချင်းဆိုပြီးဆိုနေအဲ့ဒီမိကြီးပေါ်မှာဒုက္ခဆေးရောက်တော့အဲ့ဒီချင်းကိုကျမဆူရလေနော်မိကြီးပေါ်မှာဆေးဒုက္ခရောက်တော့ခါအဲ့လိုမျိုးဖြစ်တာအဲ့လိုဆူဆူနဲ့တပိတ်ပြီးပြီဆိုကျမအတားနည်းနည်းကျေလာပြီကျေးကျေးနဲ့အဖျားလေးပျောက်သွားရောအဲ့လေဒီအရတောင်ကျမခံစားသွားရောခံစားတော့ကအော်ဖျားကတကယ်အသက်ရှင်တယ်တိပေမဲ့ကိုယ်တိုင်လည်းမခံစားဘူးနော်အဲ့ဒီချိန်မှာဒီကြားမှာချင်းနဲ့ပေါ့နော်ဖျားကကျမကိုခေါ်တဲ့ခါမှာကျမကတက်တာပေါ့တက်တာတဲ့ချိန်တော့မကြာခင်မှာဆရာတို့ပြန်ရောက်လာပြီအဲ့ဒါဆရာတို့ပြန်ရောက်လာတဲ့ချိန်မှာပြီဆရာတို့ဒီမှာဟာဆရာဆိုင်အရောက်လာတယ်ဆိုဆရာဆိုင်ဘယ်သူမှလည်းကျမမသိဘူးဒါပေမဲ့ဗမာလူနှုတ်ကပတ်တော်ဟောပြောတာကျမတို့မကြားတာလည်းနှစ်ပေါင်းဘယ်လောက်လဲ3နှစ်ကျော်ရှိပြီနော်နှုတ်ကပတ်တော်ကျမတို့မကြားရအောင်ကျမ်းစာဖတ်တာဆိုလည်းဒါဖတ်တာတခုဆိုတော့ဆရာတွေတွင်တင်လာတော့လည်းကျမတို့နားမလည်နိုင်ဘူးလေနော်ဗိတ်တိပေးတဲ့ဆရာတွေတွင်တင်လာတော့ကျမတို့ကသဘောမပေါက်တယ်ဘူးလေအဲ့နဲ့ဆရာရောက်တဲ့အခါဆရာလည်းမြင်တယ်ပဲကျမဘလောက်ငါတားတယ်နှုတ်ခဲ့တဲ့3နှစ်လောက်မှကျမငါခဲ့တယ်များတကယ်အဲ့လိုပြောတကယ်စိတ်ထဲမှာဝမ်းနေပေါ့နော်မျက်ရင်တော့ကိုခံစားတယ်ဟုတ်ကဲ့စီရလည်းနေမှာကျော်မိမှာပဲเนาะကျမတကယ်ဝမ်းတာလို့လို့ပေါ့เนาะတကယ်တက်လို့ငါခဲ့တဲ့အစာကခုပဲကျမလာကျွေးတယ်ပေါ့เนาะကျမစိတ်ထဲမှာအဲ့လိုဖြစ်သွားနေစီရတို့မိမိမှာเนาะကျမလာအချောင်းဝတ်တာမတကူလို့ချွေးတယ်ရွှေမတကယ်ငူအရပါငူပြလိုက်တာပေါ့เนาะငူပြတဲ့ချိန်မှာကျမကလည်းအဖျားလည်းတက်တာခါစားပေါ့เนาะအဲ့ချိန်မှာကျမတော်တော်နေလို့ကောင်းတော့ပေါ့ကျမတကုံလို့ကိုဆေးကျိုးလိုက်တို့လို့ခံစားတော့တာအဲ့လိုဆေးကျိုးလို့တို့လို့ခံစားတဲ့ခါကျစီရနဲ့တွေ့တယ်တွေ့မှဒီလိုပေါ့เนาะစီရတို့နှုတ်ကပတ်တော်ခံယူတယ်ဒီလိုเนาะအဘမာစီစီတဲ့ဆရာကဥတီချင်းရှိတယ်ဆိုမှလာပြောသွားပါတော့။အဲလာပြောသွားတဲ့ချိန်မှာဆရာကပြောတဲ့ချိန်နဲ့ကျမခံစားချက်နဲ့ကွက်တိတူသွားခါကျမကဆွတ်တောင်းပြီ။အဲ့ဒီနေ့ကလည်းဆွတ်တောင်းတဲ့ဟာပေါ့နော်။အခုဒီ2023ကုန်ခဏနေပြီနော်။အခုတော့တလပဲလူတော့နော်ဆရာ။အခုချိန်တိဒီကြားမှာဗမာလူပြုတ်ကိုကိုရဖို့တဲ့ကျမဆွတ်တောင်းခဲ့တာပေါ့နော်။ရကတော့အဲပြောဆိုမမီတလဖြစ်သွားမှာကျမအတိကဆွတ်တောင်းချက်ပေါ့နော်။ဒါဖေကလည်းတည်တယ်ပေါ့။အဲ့နဲ့ကျမစိတ်ထဲမှာလည်းအာဝတာမိတယ်။အော်ကျမကိုဘုရားတလောက်ချစ်နေပါလားဗနော်။တရုတ်ပြည်မှာယဉ်ကျေးမှာဒီလိုနားမလည်တဲ့နေရာမှာရောက်လေ။ဘုရားကကျမတို့နဲ့အတူရှိတယ်ဆိုတဲ့အရတောက်ကိုခံစားလာတာပေါ့။ခံစားမှကျမကျမ်းမှရင်လေ
ကောင်းသွားပြီအဲကောင်းတတ်ပြီเนาะအဲ့ချိန်မှာနိုခဲ့တဲ့အချိန်မှာဆိုအခုနာပေါ့เนาะပြောမှဆိုစီးပွားရေးရှာတာပေါ့เนาะဒီမှာဆိုရင်ကြောက်မှဆိုညတနိုင်နှစ်နိုင်ထိကြောက်တယ်ရောင်းရတယ်ဟုတ်ကဲ့နေ့လည်းဆိုတိမရောင်းရဘူးဟုတ်ကဲ့အဲ့ချိန်မှာကျမတို့ကဘယ်လိုပြောမလဲဆိုတော့ဘွေးတိုက်တော့ပေါ့เนาะဆရာအခုနာလည်းဘွေးတိုက်ပတ်စနေနေရလဲဆေးထိုးလိုက်ပေါ့ဘွေးတိုက်လဲဆေးထိုးလဲဒီလိုနေပဲအခြေကုန်တော့ပေါ့အဲအခုနာစကားထပ်သွားပေါ့เนาะဆရာအဲ့လိုဆူလာတောင်းပေးပတ်ဒီမှာအစီအစီလေးဘလို့လုတ်ပြီးမှဆရာကအချင်းချထားလိုက်ပြီပေါ့နော်အချင်းချထားလဲစပြီကျမတို့လည်းဝိုင်းဆူတောင်းပြီအင်းနဲ့စပြီးမှဆရာကပြန်သွားပြီဟုတ်ကဲ့ဆရာပြန်သွားတဲ့အချိန်မှာတစ်ခေါက်မှကျမတို့အဲဒီမှာဆက်လက်ပြီးမှနော်ဆရာလည်းအဲ့လိုပေးတိပေးမှဆူတောင်းဆရာစအင်းလာမှပေးတိမှဆူတောင်းပေးခဲ့တဲ့နောက်နောက်ပိုင်းမှလည်းနော်ဟုတ်ကဲ့ဒီပေါ့ရင်ကြမှာတော်တော်လေးဆရာလေးဆရာပေးတိပေးတဲ့တယောက်ပေးတိရောဘေးကဆရာလေးဘေးကဆရာလေးလာမှလည်းကျမလည်းโอ้เสียดิตลอดเมี้ยๆแล้วล่ะบ่เนาะอ๋อเสียดิตลอดเมี้ยๆแล้วล่ะแต่เฉยมาတော့โอ้บ่จิ๊มจ้ะတော့เอ่อที่พี่อ่ะก็ตื่นตัวคัดท่าบ่จิ๊มก็บ่ดูแลบ่ขอใครแต่แม้จิ๊มแหละจุ๊นึกกระปั๊ดล่ะหน้าท่าอ๋ออ่ะเตียวไปเตียวฟงเสร็จแล้วแม้เสร็จเนาะเสร็จแต่แม้ไอ้เฉยมาแค่ๆบ่รู้จิ๊มซงซั้นฉิบ่เนาะฟงก็ตะเก้หาวิ1900เนี่ยเวทตะยุ่งเงินนี่เสียดิลาไปซุฟงเสร็จมั้ยรู้สิเนี่ยฟงก็เป็ดตั๋วอยู่เออฟงก็เป็ดตั๋วอยู่အဲ့ခဏကြဲတော့ဒါဆိုတော့အင်တာရောက်ကျမတော့ပြောတယ်အဲ့နဲ့တော့ပြောတယ်အဲ့ဒီမှာလာစပြဲနောက်တရက်ပြန်ဆိုတော့တော့ခဏဒီမှာဆိုင်ကြီးကပြန်မှအချင်းကမကောင်းပြီဒါမဲ့ဒါဆုံသားချစ်ဆိုတော့ဒီမှာကျူးစမ်းနေလို့နေပဲဘနော်နားထောက်တောက်ပြီးတော့နားထောက်တော့လူတရားလက်ပြက်နှက်တော့တော့ပေါ့တော်တော်လေးနှုတ်ကပတ်တော်လေးတော်တော်လေးခံယူကြတယ်ခံယူကြတဲ့ခါကျတော့ဒီကျမကတော့တခြားလူမျိုးဟုတ်တယ်ပေါ့နော်ဘာသာစကားကချင်းစကားလည်းမတတ်ဘူးအဲတရုတ်စကားလည်းမတတ်တဲ့အတွေ့အကြုံပေါ့နော်ကျမကဒီပမာအစီအစီကိုတော့ဆန်ရတာပေါ့ပြုခွန်အားရတာပေါ့နော်ပမာလိုနှုတ်ကပတ်တော့နားထောင်ရပူခွန်အားရတဲ့ကြောကုလိုလေသူများဆန်ရမှာပဲဆိုမှကိုကအစတော့လူမျိုးချရွေးချင်တော့မဟုတ်ဘူးဒါပေမဲ့ကုလိုသူ့လိုပဲရေးခေါ်တာနောက်ကျဒီကချင်လူမျိုးတွေ ਨੇ တော်တော်ဆန်ရကြတာစီဟာဟုတ်ကဲ့ဒီအတင်းတော်မှနေတဲ့လူတွေတော်တော်ဆန်ရကြတာဆန်ရကြတဲ့ခါကျတော့ကျမလည်းနော်အဲ့လိုပေါ့အခုလိုပေါ့ဖီးယားကအတိပေးတယ်လို့ပေါ့နော်နူးဆိုတဲ့လူကိုလည်းနည်းနည်းလေးလာပြီးမှတကယ်ဆန်ရတဲ့လူပဲခေါ်လိုက်တဲ့ခါကျဒီအတင်းတော်ကလည်းတော်တော်များနေတာပေါ့နော်အမြဲတည်းချင်မှာလူတွေပြောမှဆိုတော့ပေါက်ကြသွားပြီပေါ့ဟုတ်ကဲ့ဆီယာလည်းတိောက်ပဲတိောက်ဆီယာတို့ဘိတ်တိလာပြီးပြီးနောက်ဆက်ဆိုဆီယာဆိုကိခေါ်ဆီယာတော့မလို့လာလိုက်ကြတာအဲပြောမှဆိုတော့အဲ့မှာနုကပတ်တော့ခါယူဖို့ပဲဖီးယားကနော်ဒီနှလုံးသားပဲပြင်စင်တော့အဲ့လိုမျိုးဆိုတဲ့ခါကျရင်အဲတော်တော်လေးပေါက်ကြတဲ့အချိန်မှာကျမတော့မတိပေါ့ကျမတင်ငင်ကြီးရဲ့အမျိုးသားပေါ့နော်ဟုတ်ကဲ့သူ့အမျိုးသားကဒီနားထောင်ကြီးတန်းလန်းနဲ့ဟိုဒီကချင်ဘယ်လိုပြောမလဲဒီကအဝင်းပေါ့ဒီကပြောမဆိုဒီ KPC ပေါ့နော်အခုအဲ့မှာအစည်းအဝေးထိုင်နေတဲ့နေ့တော့ဟိုမှာရိုးရိုးရိုးပေါ့နော်ဒီမှာရိုးရိုးလူတွေစုနေကြတယ်ပေါ့ဘလို့ညာလို့ပြောတယ်ဒါကြောင့်မို့ဘာညာပေါ့အဆုံပြောတာပေါ့ဟုတ်ကဲ့အဲ့ဆိုလို့ပြောတဲ့ခါကျသူတို့ကြားတဲ့လူတွေကပြောခဲ့တဲ့လူတွေကကြောက်စီရိုက်သူတို့ကိုယ်တိုင်တတ်တက်တယ်အဲ့ခါကျကျမကဒီမှာအပြောပဆိုနင်းနဲ့ရှာရှည်တဲ့ထဲမှာပါလဲနော်ဆီယာလေးလာရေဟုတ်လို့ပေါ့အဲ့လိုမိနေဖေကခတ်ထားတာဟုတ်ကဲ့အဲ့ဒါသူတို့ကျမကိုတတိလာပေးရပေါ့နော်တတိလာပေးတဲ့ချိန်မှာကျမတို့နည်းနည်းဆိုးရီတော့ပေါ့ကြမ်းလဲတော့ကြမ်းကြတာပေါ့အေးကြမ်းလဲကျမတို့မဟိုပြောမှဆိုလာပြောပြလို့ပါသူတို့ပြောတာလဲသူတို့တော့မှဒီအစည်းအဝေးကိုလာမပေါ့ဝင်တော့ပေါ့နော်ပြောမှဆိုအသက်အန်တီနဲ့ဆိုးရီလောက်အောင်ပြောတဲ့အချင်းနေရှိတာနေမှာပေါ့သူတို့ပြောတဲ့ပုံစံဆိုသူတို့ကခနဲ့သူတို့တအားနူးထားတော့တယ်အဲ့ဒါကိုကျမတို့တတိလာပြီးပြစမှာသူတို့ကမလာတော့ဘူးမလာတဲ့ခါမှာဆီယာတခြားတွေပြန်ရောက်လာရောဆီယာတခြားတွေပြန်ရောက်လာတဲ့ချိန်မှာကျမတို့ကအရခက်ခဲကြပြီနော်ဝုတ်ပြုတ်ကွယ်ဖို့ပေါ့နော်ဝုတ်ပြုတ်ကွယ်ဒီပမာလိုနှုတ်ကပတ်တော့နားထောင်ဖို့တော့အရခက်ခဲသွားပြီတားစီးတဲ့လူလည်းတော်တော်ရှိတယ်လို့အစည်းဝေးတာကိုလည်းထိုင်နေဆိုတော့ဆီကစဉ်းစားကြည့်လိုက်တယ်နော်ဒီမှာကကဘာမှနားမလဲတဲ့ချိန်မှာဟုတ်တော့မလားကကသူများတိုင်းပြည်မှာလာနေရဲ့ဆိုတော့အဲဖျားရဲ့နာမအဖြစ်တာမဟုတ်ရေတကယ်ကြောက်စရာလည်းကောင်းအောင်လေးလို့ဆရာအဲ့ဆိုကကဒီနေရာတည့်ရတဲ့မဲ့လူတယောက်ကောက်ရဲ့တွက်လည်းကကကိုဘယ်သူမှလာကင်မှာလည်းမဟုတ်ဟုတ်တော့မလားအဲ့လိုအချင်းနေမှာဟုတ်မလူဒီလိုပါအဖွင့်မရှိတဲ့ခါတရားဝတ်သွားတယ်သူများလုတ်သွားတယ်ကို့ဘယ်သူမှလည်းရှာမှလည်းမဟုတ်ဘူးဘယ်မှလည်းရှာမှလည်းဆရာဖုန်းဆိုပိတ်လိုက်လည်းပြီးပြီဟုတ်ကဲ့အဲ့လိုမျိုးအချင်းနဲ့မှဆိုတော်တော်ဆိုးရီရတာပေါ့နော်အဲ့လည်းဆရာတွေရောက်လာတဲ့အချိန်မှာပေါ့နော်ကျမတို့အဖွဲ့တွေပေါ့နော်အဖွဲ့တွေပေါ့ဒီတခြားလူမျိုးဆိုကျမတယောက်ပဲရှိတယ်လူမျိုးခြားပေါ့နော်ဒါမဲ့ဒီကချင်တွေပဲအားလုံးဟုတ်ကဲ့ဒီအဖွဲ့တွေကကချင်တွေပဲဒီအသင်းတော်ကပေါ့နော် KBC အသင်းတော်ကကချင်တွေပဲအဖွဲ့ဝယ်သေးရပဲအဲ့တော့ဘောကျမကခေါ်ပေးတာပေါ့ကောနော်ခေါ်ပေးတဲ့ခါကျတော့အဲတက်ခုခန့်လေးစစ်စစ်နဲ့အဲတည်တင်းနေတာအဆိုးနေခါကျကျမတို့ဘလို့နှုတ်ကပတ်တော့ခံယူရဆိုဆေးရကိုပေါ့နော်တတ်မီပေးထားတယ်ကြောက်ကြည့်တတ်မီဟုတ်ပြီအဲကျမတို့လာတဲ့လူတွေကတရားလာဟောတဲ့ဆရာကိုအဲတရားလာဟောတဲ့ဆရာကိုကြောက်ကြည့်တတ်မီပေးထားကြောက်ကြည့်တတ်မီခါမှာထိုးခိုင်းနာနာအဲဝက်ပော့ကတော့ကျမကိုယ်တည်း
จมาบลูพายเลยพาบาพิพิพิบ่เนาะยิชุนามาพิสมาจมาก็ตะติชิชิเนี่ยเตยเลยซินเลยบ่เนาะอ่ะมีลงได้ฉิมมาเออโฮเทลอคันบ่เนาะเบเนียแล้วบ่โฮเทลตะคันมางาเลยเอมาเตญะอุปิกูกวยบ่เนาะအဲဆီအနုကပတော်လဲဆီအလဲပြောတယ်ကျမလို့လဲပေါ့နော်တူတူနဲ့ပဲနားထောင်ရလားဟုတ်ကဲ့အဲ့တခါတည်းအခုနပြောသလိုဝင်ငင်းနိုးထားလေလို့နေရောက်တုံးရောက်ပါလေအဲ့ချိန်မှာသူကဆွတောင်းတဲ့ချိန်မှာအာရပါရတောင်းတဲ့ချိန်မှာကျမတို့ကစူးရီစိတ်ကပေါ်လာပြီနော်ဖျားမယုံကြည်တော့မယုံကြည်လေဒါမဲ့ဒီအရှိတရည်နေတရည်နေမှာပဲလလဆတ်ဆတ်ကြောညာထားလဲဆိုတော့အစည်းဝေးထိုင်တော့ကျမတို့လူကနေနေတော့နည်းနည်းကြောက်တာပေါ့နော်ကျမတို့ကိုယ်တိုင်တော့မမီလေတငယ်ချင်းရဲ့သူကိုယ်တိုင်လည်းမလာမပါဝင်တော့နောက်တရည်တော့သူလည်းဖျားရှင်เจซุรอจาวดูแลลาปาวินะบาปิดาเมตุตุติติลงยะออบะดูแลมะเนเนดอลาปาวินะนะเอเนสุตองเนเฉิมะจิมะรออพะยาศิกะกวยบากวยกะบาดาเบสุตองโนนะเอฮัวนูทาเดลัวละสุตองบิบะเนาะเอลากัวเอลุสุตองอะชินยะพี่อะกุตะชุนามะเนเดตัวออมาบะมาลุสุตองอิเอ็งจีดิอือออดมาเอลุเปียวจาเดเนาะบะมาลุสุตองอิเอ็งจีบ่เอพะยายูยูเดลุบ่ตะชุเดเอลุเปียวจาเดเนาะตะเกราซูดีอะยากะဘမလို့ဆွတောင်းချစ်ပဲသူတောင်းတက်လို့တောင်းတာเนาะဖះနဲ့ပြောမို့ဒီဒီအော်ဘိမဆွတောင်းချင်အပြာဖះနဲ့ဒါရဲ့စစ်တယ်နဲ့စစ်တွေတဲ့အရာဟုတ်တယ်ဘောတော့သမီးတို့မှကိုယ်တဲ့စားမောက်ကိုယ်တဲ့စားမောက်ဝါလာသူများစားပြီးလို့ဝါတဲ့အမျိုးမဟုတ်ဘူးလေเนาะနှခေါင်းနဲ့ပဲရှူလဲဝါတဲ့အမျိုးမဟုတ်ဘူးလေအဲ့ဒါနဲ့လို့ဖြစ်တာဘောเนาะဆရာအဲ့ဒါနဲ့ခုနပြောဆရာကိုတမီးချစ်ခိုင်းနာပြီတမီးချစ်မဆရာကနှုတ်ကပတ်တော့ဟောပြီတကားတယောက်ကောက်ကောက်ကောက်ခောက်လာပြီဆိုတော့ဝဲဘောကအမေကျော်ဘလောက်ဘယ်နှတောင်းဘယ်နှတင်းကြောက်လဲတကယ်အရှည်တွေလည်းပါလဲအကောင်းစားလည်းပါလဲဟုတ်ကြောက်တယ်လေကောင်းတဲ့ဟောင်းမကောင်းတဲ့ဟောင်းတယောက်နဲ့တုံးလို့လေးလို့လာတဲ့လူကယူခဲ့တာကြောက်လာပြည့်တဲ့ပုံစံမျိုးပေါ့အော်ကြောက်ရောက်ဝယ်တဲ့ပုံစံမျိုးအဲကြောက်ရောက်ဝယ်ပုံစံနဲ့တော့ဘာလို့နားထောင်ရတာသူများတဲ့ရှစ်မှာစီဝေးတဲ့ထိုင်တာကြောက်စီရလက်ဆဲတယ်ပြောတော့ကျမတို့လူ့အနေနဲ့နည်းနည်းကြောက်မိတာပေါ့နော်ဆရာဟုတ်ကဲ့ပါအဲ့နဲ့အဲ့လိုတကားတယောက်လာခောက်ပြီဆိုအဲ့ဒီဝဲပေါ်ကအမြင်ထောင်ဆီရလဲခတ်တင်နဲ့ကြောက်ရင်တမီးကြီးကြည်ပေါ့နော်အဲ့လောပတ်တကယ်ဆီရကြောက်လဲနားမလို့သူကနားလေတာနှုတ်ကပတ်တော့ပဲဟုတ်တယ်ဟုတ်ကဲ့ဒါပေမဲ့ကျမတို့ရဲ့လူအနေနဲ့ဟာဆောင်ခဲ့ရတာပေါ့နော်အဲ့ဒါတကယ်ဆိုကောင်းချင်းဟာဆောင်ချင်းမှာကျမတို့နှုတ်ကပတ်တော့ဆန်ကလုံးလို့ပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့လေဆီရကတမီးကြီးထိုးပြီးမှအဲ့လိုမျိုးပေါ့နော်တိုင်မီထားကြပေါ့အခုလုံးအဲအဲ့လိုနဲ့အဲ့လိုမျိုးအစစ်စစ်လို့မကြောက်တယ်စပွဲမှာအလိုတင်ထားတယ်အဲ့လိုမျိုးနဲ့ဝင်တဲ့ခါမှာလဲဆီရကိုလည်းတက်ခုခါမှာတော့ထားတယ်တညမှာတခန်းတခန်းတခန်းကျမတို့ထားရတာအဲ့ဒါတက်ခုခါတာဝန်ယူတဲ့လားတယောက်ကျမကကြာတော့ပြောင်းပြရတာပေါ့อืมအော်သူများတည်တော့မှာဆိုဆရာမပြောင်းလို့မရဘူးလေဟိုမှာကဘလိုညာလို့ဆိုတော့နေရာပေါက်ကြတော့ကျမတို့အားလုံးကဟိုမှာဖြစ်သွားမှာဆိုလို့လေနဲတက်ခုခါဆစ်စင်တဲ့လားတယောက်သူတို့ဒီဝင်းပေါ်အမြောက်ထက်အကချင်လူမျိုးထက်ရပဲတယ်နော်တစိမ့်ဆိုတော့ကျမတယောက်ထက်ပါတာကြတကယ်လားဆိုတော့အဲ့နဲအဲ့မတက်ခုကဆစ်စင်းနေတဲ့ယောက်ကျမတို့ကျတော့ဖုန်းနဲ့တော့မဆက်ရတဲ့အဆစ်ဖြစ်သွားတယ်။ဘာလို့ဆိုဒီအဆစ်စင်းကိုဖုန်းနဲ့ဆက်လက်ချင်းအပြည့်သူတို့တွေကတလောက်တော့မှပြောကြလဲဆိုတော့အစည်းဝေးကိုလည်းထိုင်တဲ့အဆစ်ဆိုတော့ငါတို့ဒီမှာဖုန်းနဲ့ပဲအဲဖုန်းနဲ့တော့မှနားထောင်နေတယ်လားဆိုတော့ကြောက်ရတဲ့အဆစ်ကိုဖုန်းနဲ့တော့မှတယောက်နဲ့တယောက်စကားမပြောရတော့အဲ့ဒီအစူပြုတ်ကူးကွယ်မဲ့နှုတ်ကပတ်တော့နားထောင်မဲ့အရာကိုလေဟုတ်ကဲ့အဲ့နဲ့အော်မကျမတငယ်ချင်းတယောက်ရှိပြီဆိုကျမကအေးဘေးချီဘေးချီမနော်လမ်းမှာတွေ့တယ်မော်ခူကလို့လို့တကယ်တော့မဟုတ်ဘူးနော်นกบัดดอมาคุมาตังเงินจีนี่เบียคามาเนาะสมมาตั้วใจไปแล้วแม่นี่หนูขอจิขอเนาะทีนี้งารู้อตวยอ่ะไปตะสาผ่าละมั้ยงารู้นกบัดดอก็น้ําไม่ถองอยากอยู่ปอเนาะทีนี้เราจะนกบัดดอเนาะมากัสซี้กุล่ะจ้ะเลยมาแล้วสู้กูอ่ะยัดสังกัดดอเสียเออแล้วขะจำมาตั้วเลยตั้วตังเงินเนี่ยไลค์ชินเนี่ยไลค์ชินเนี่ยหนูจะมาขอบ่ทีตังเงินเนี่ยกะเลชิเนี่ยหนูเลยจะมาขอดอกตะแกสู้ตรุละอยากขอจินเลยだแม้สุญญะเลยตะกาคู่เลยไปเลยกะเลสู้เนาะไอ้จิมานกบัดดอมาคว้าดาเนี่ยซ้ายอ่ะอสิปอเนาะจิมาโดมาเออนั่นเนี่ยဝင်းမေဆိုလဲဆရာတယောက်ဝင်လိုက်နောက်ကြမှာနော်ဟိုတယ်မှာခြေနေခြေပါနောက်မှာတယောက်ဝင်လိုက်မုံမချုပ်ခင်နဲ့လူသွတ်ဆူရတာကျမတို့ဟုတ်ကဲ့အဲ့ဒါနဲ့ဆရာကနနိုင်တော့တင်တာပေါ့နော်ထားလိုက်ပါတော့10နိုင်ရဲ့9နိုင်ရဲ့စဖြစ်တာများပါတယ်9နိုင်ရဲ့နဲ့12နိုင်အထိပေါ့နော်အလွန်ဆို12နိုင်အထိ17နိုင်အထိအဲ့လိုတော့တင်နေချင်မှာဟောပေါ့ကျမတို့ကလူကြာလိုက်ရကြာလို့ပြီးတဲ့ချင်ဆိုကျမတို့တနိုင်တနိုင်မှာကျမတို့ပြီးရနော်ဘာဆိုလူကတယောက်ပြီးတယောက်ထွက်တာပေါ့အခုလည်းမထွက်ရဘူးဟုတ်ဘာလဲဟိုမှာလဲအင်တာနက်တွေပါနေစင်ထားတော့ကျမတို့မှာလေဝဲချင်းနေပဲကြောက်ပြတယ်လို့လို့အယောင်းဝင်ပုံစံမျိုးတွေကျန်းစာဥတော်မှာလဲဟိုးအသွေးမှာထိုးတဲ့လူကထိုးပက်ဆာအေးမဟုတ်ပက်ဆာအေးနဲ့မှလွေတဲ့လူလွေပေါ့နော်ခီတာတော်မှာကျမတို့မတုံးရေးခဲ့ဘူးဒါမဲ့ဒီလိုပဲနော်တချင်းနဲ့မဆိုဘူးဆရာဆရာနှုတ်ကပတ်တော့ပဲခံယူပြီးမှအဲ့လိုပေါ့နော်ခုကြောက်ခုနေနဲ့အဲ့လိုလုတ်ခဲ့တာပေါ့အရာခက်ခဲခဲ့ပါတော့ဆရာအဲ့နဲ့နှုတ်ကပတ်တော်လာတင်မင်းနဲ့ဆရာလည်းတခုခုကြွေးချင်တော့မှလေနော်အဲ
ကျန်တဲ့လူလည်းပေါက်ကြားတွေ့တော့ဟုတ်ကဲ့ကျန်တဲ့လူလည်းပေါက်ကြားတွေ့တော့ DSCC နဲ့ပြတ်မှာစိုးရီလို့ပေါ့နော်ဟုတ်ကဲ့အဲလေဝေချက်နဲ့ပဲဆရာဟိုမတော့ဝေမတခုခုကြွေးလိုက်ဟိုလူတွေတိမရှိတဲ့နေရာမှာညတကောင်တခုခုခေါ်ကြွေးလိုက်တကယ်တကယ်ဟိုလိုလိုပေါ့အဲ့လိုတယောက်ပို့လိုက်ကျမလည်းကြွေးရှင်တို့လည်းကြွေးရှင်လို့ဆိုတယောက်တလက်ကြပေါ့နော်အဲ့လိုနဲ့ပဲလုတ်ခေရတယ်လို့ဥပြကူကွယ်ခေရတယ်လို့ကျမတို့ပေါ့ဗမာစစ်စစ်ကိုပေါ့နော်ဟုတ်ကဲ့အဲ့လိုဥပြကူကွယ်တဲ့အချိန်မှာမမျော်လင့်ပဲနဲ့ပေါ့နော်တော်တော်အခက်ခဲကြားကနေပေါ့နော်မမျော်လင့်ပဲနဲ့လူတွေကဒီလိုပဲစက်ကျူးစားကြလဲဆွတ်တောင်းနဲ့ကျူးစားကြနောက်ကျတော့အာကျေးဇူးတော်ကြောင့်တော်တော်လေးစိတ်အားထက်သန်လာကြပြီ။ဟုတ်ကဲ့။မကြောက်တဲ့လူကများလာပြီလေ။ဟုတ်ကဲ့။ဖျောက်ကိုပဲကြောက်တော့လေလူကိုမကြောက်တဲ့လူကများလာတဲ့ခါကျအခုလိုဒီလိုပေါ့နော်။အင်းဒီမှာလည်းပုံမှန်လည်းလုတ်ဖြစ်သွားပါဆီယာလာတဲ့ချိန်မှာဘယ်နှလပဲဖြစ်သွားဆီယာကျမတော့မမမင်းတော့ဆက်ဆက်လုံခရက်ဟောပေါ့နတ်တော်မနီနော်နော်ဆီယာ။ဟုတ်တယ်။အဲ့ဆိုအဲ့ဆီယာလာတဲ့မနီနော်က2013ဘယ်နှလပဲဆောင်တွေ့တော့မဟုတ်ဘူးတရားအဲ့ချိန်ကနေလာခုချိန်ထိလည်းကျမတို့နားရတဲ့ချိန်မရှိဘူးအဲနားရတဲ့ချိန်ဆိုရက်ပိုင်းလောက်ပဲရှိမှာပါပြီးစီကနောက်တစ်ခေါက်လာတဲ့ချိန်မှာတော့ကျမမကျင်းနဲ့မှရောက်နေပြီလေရောက်မှဆီကအားလုံးကိုဗိတ်သိပ်ပေးထားတယ်ငားရောက်ပေါ့နော်ဆီမအာတတိုင်းတို့ဘာလို့ဆုမတီအမဟုတ်ဘူးဆီမဘူးသူဆီမဆီရူဆီရီဆူပြီးမှပေါ့နော်ဒီဗိတ်သိပ်ကို9ရောက်ကိုဆီရတော့ရည်ရွယ်ချက်နဲ့ဗိတ်သိပ်ပေးထားခဲ့တယ်ဆိုကျမကြားရတယ်ဟိုမှနေကြားပဲကြားတယ်ဆိုကျမမရှိဘူးအဲ့လာပြလာတဲ့ချိန်မှာလည်းဒီမှာပဲပြန်ဆူမိဒီလိုပဲပေါ့နော်အခုလိုလုံနေကြပေါ့ကြောက်တဲ့လူလည်းကြောက်ပေါ့ဘာမှကြောက်လို့လည်းဒီလိုပါဝင်မှအဲကျမလည်းမကျင်းနိုင်တဲ့အပြန်မှအဲဆီရနောက်တစ်ခါတော့ကျမမတွေးလိုက်တော့လေဟုတ်ကဲ့အဲနောက်တစ်ခါမကျင်းနိုင်တဲ့အပြန်မှကြတော့ကျမကဟိုဖြစ်သွားပြီနိဒီမကျင်းနိုင်တဲ့အပြန်ဒီမှာရောက်လဲချိန်မှာအခုလိုပေါ့နော်ဆီရတွေလည်းပြန်ရောက်နေတယ်ဆိုတော့နောက်ကပတ်တော့ဆက်ပဲတင်သွားပေါ့ဟုတ်ကဲ့ဆက်ပဲတင်သွားပြီးမှဒီမမျော်လေးပဲနဲ့အဲ့ဒီလောပန်းညာတဲ့ဆီရတယောက်နဲ့အဲတော့တွေ့လိုက်တာပေါ့နော်ဒီလောပညာကနာမည်ကြီးနေရကြပြီဒီကျမ်းမြတ်တဲ့သေးပဲဟုတ်တယ်နာမည်ကြီးတဲ့သေးပဲဗမာပြည်မှာဒီကျမ်းမြတ်နာမည်ကြီးတဲ့သေးပဲအဲ့နဲ့မမျော်လေးပဲသူ့အိမ်မှာပေါဝင်ခွင့်ရတာပေါ့နော်ဟိုမကျနာဆီယာမရဲ့ရောက်လို့မမျော်လေးပဲပေါဝင်ခွင့်ရတယ်အဲ့ချိန်မှာဒီလိုပေါ့နော်အဆက်ဆက်နဲ့နောက်ဒီလိုသူစကားပြောဖြစ်မှဒီဗမာအစီအစဉ်အတွက်တိုင်မြင်ဖြစ်တာပေါ့နော်တိုင်မီဖြစ်တဲ့အချိန်မှာသူလဲစိတ်အားထက်သာစွာဒီဗမာစစ်စစ်အတွက်နော်သူဥဆောင်သွားပါနော်ဒါဆိုကျမတို့အနေနဲ့ကတော့ဖင်အားတော့လုတ်ပေးနေတယ်ဒါပေမဲ့ကျမတို့အနေနဲ့ဘာမှအယီချင်းလည်းမရှိဘူးတော့ကျမတို့ဘာမျက်နှာဖုံးလို့မှဘာလည်းမရှိတရရှာတရစားနေလို့အခန်းနမှာတဲ့အိမ်လုံးတော့မငားနိုင်ဘူးအခန်းနဲ့ပဲငားနေတယ်လို့ချစ်ချစ်ကျိုးကျိုးနဲ့နေနေတယ်လို့တော့ဒါပေမဲ့ဖင်အားကသူ့ကိုအတုံးပြုတ်ပြီးမှငါကလည်းရှင်းမစောကခတ်ထားတာနေမှာပါနော်ဖင်အားကအဲ့ဒါကြောင့်မို့အဲ့ဒီလောပညာတယောက်ကိုဖင်အားကအတုံးပြုတ်မှဒီဗမာစစ်စစ်အတွက်ပေါ့နော်အိမ်ခန်းငါမှလုံးရအောင်ဆိုမှသူပြောလာတဲ့ချိန်မှာကျမတို့တအားဝမ်းတာဟုတ်ကဲ့အဲ့ဒါကျမတို့တအားဝမ်းတာမှနောက်တစ်ခေါက်ဆိုလူဒီခေါ်ပြီးမှဒီပေါ့နော်ကျမတို့နင်းနင်းနိုးထားတဲ့လူဒီကိုခေါ်ပြီးမှဒီအဓိကလူဒီခေါ်မှပြန်ဆွနေတယ်သူကိုလည်းခေါ်ပြန်ဆွနေပြီးမှကျမတို့အရင်ဝတ်တာသွားကြပါတော့ဝတ်တာသွားကြတော့ကျမတို့ဒီအိမ်မှာခုဒီနေရာမှာပြက်လာမှတယောက်ချစ်တယောက်လက်ကင်မှလည်းဆွတောင်းတာငိုပြီးမှမြေကြီးတော့နှချီတော့မတော့လက်ကဒီလိုကင်တာအတကူဆွတောင်းစကလိုက်တော့ဝတ်တာလို့လို့ပေါ့နော်အဲ့ဒါဘသူအတွေ့ဝတ်တာလဲဆိုကျမတို့အတွေ့ဝတ်တာလားမို့ပြောက်ဆုံးနေတဲ့ဝင်းကြီးတွေအတွေ့တော့တကယ်တကားဖုတ်ပေးလိုက်ပြီဆိုတဲ့အရာကိုကျမတို့ဝတ်တာပြီးမှလည်းအတကူငိုပြလိုက်တာနှချီတွေမြေကြီးတော့မတည်းလက်ကမဖြုတ်တော့ဘူးလေအဲ့တချင်းနေဆိုဆွတွေတောင်းမှအတကူဝတ်တာတော့ကျမလည်းတော်တော်နဲ့ဝမနေတာတော့ဖီးယားအချောင်းပြောလို့ရှိကျမဝမနေတတ်တယ်တချင်းဆိုရင်ကျမမြင့်တို့တော့ကြားတယ်ဘာဖြစ်လို့လဲကျမမသိဘူးနော်အဲ့လိုမျိုးကျမအချင်းကအဲ့လိုမျိုးတော်တော်စိတ်လက်တအားမာတယ်ကျမဒါပေမဲ့ဖီးယားရဲ့အချောင်းပြောမှတချင်းတွေပါခံစားပါတော့ဘာဖြစ်တချင်းတွေဆိုရင်ကျမလည်းတကယ်ပြီးခံစားချင်းနေပဲကျမဆိုကျမမြင့်ရင်မြောက်ခွဲကျမမနေတတ်ဘူးဒါကြောင့်လူအများရှိမှကျမတချင်းဆိုရင်ဟာလည်းမဆောင်တတ်ဘူးကျမတကယ်အချင်းမဲ့ပဲပေါ့နော်အစီအတဘာပြောသလိုဖျားရှင်မှာလင်းမြောက်ရေးပေါ့လူရှင်မှာလင်းမြောက်ဆရာမလို့ဖျားရှင်မှာဒုထောက်လူရှင်မှာဒုထောက်ဆရာမလို့ဆိုအဲဖျားရှင်မှာအဲဘသူမှခယူမဆိုင်ပဲနဲ့အဲဒီလိုပေါ့နော်ကျွေးကြော်ချင်းမရေးဖျားကလည်းဘသူမှခယူမဆိုင်ပဲကောင်းကြည့်ပေးမယ်ဆိုတဲ့ဟာမျိုးပေါ့နော်ချမကအပြစ်ဝခံစားထားတယ်ဒါကြောင့်မို့တခါလေးပေါ့နော်အဲ့လေအိမ်မှာဆိုတဲ့မနေ့မိုးနေ့နှုတ်ကပတ်တော့ခက်တဲ့ချင်းနဲ့ချမလွတ်လပ်တယ်လို့ချမဆူအော်တဲ့အချင်းရှိတာပေါ့နော်ဒီနောက်ပိုင်းမှာခွန်အားယူတာပေါ့အဲ့နဲ့အခုနောက်ပြောလို့အဲ့လိုမျိုးဖြစ်တဲ့ချိန်မှာကျမတို့ဒီမှာဆွတောင်းလိုက်အဲဆွတောင်းလိုက်ပြီနော်ဆရာဆွတောင်းမှဒီအစီအစဉ်ကိုဟိုလိုခဲ့တဲ့နှစ်ပတ်မှာဟိုတပတ်ကျော်မှဆရာဆွတောင်းလေဟုတ်ကဲ့တပတ်ကျော်ဆွတောင်းမှအဲဆရာကလည်းဒီကျမအခုအမှုကိုအကြောင်းကြားလိုက်ပါနော်ဒီအစီအစဉ်ကဆရာကအစကျမတို့ကိုပေါ့နော်ဗိတ်တိပေးခဲမှဆရာကအစရီမန့်ချစ်ရှိတဲ့ဆရာဆရာကလာပြီးမှရီမန့်ချစ်ထားပေးတယ်နော်ဒီဟာကိုပြောမှဆိုတော့ဘယ်လိုပြောမလဲ
အစပြုခဲ့တဲ့လူပါနော်ဆရာကအဲ့ဆိုဆရာလာအကြောင်းကြားပြလို့ဆိုကျမတို့အရင်ကတည်းကကျမတို့ကတလောက်ဝတ်တယ်ဆရာဆိုဘလောက်ဝတ်တာမလဲပေါ့နော်အဲ့ဒါနဲ့ဆရာကပဲဟောဘယ်လိုဖုန်းဆက်ရမလဲဘယ်လိုဖုန်းဆက်မလဲဆရာကဖုန်းဆက်ဖို့ပဲကျမစိတ်ဝင်စားတော့လာဘာမှစိတ်ဝင်စားအဲ့ဒါနဲ့အဲ့ဒီဆိုတော့မှပြီးသွားတဲ့ချိန်မှာဒီအစီအစဉ်လေးဖြစ်သွားနောက်ကျကျမတို့ပြန်တိုင်မိနေဒီအစီအစဉ်အတွက်ပေါ့နော်ကျမတို့အဲပူမဗမာအစီအစဉ်အတွက်ပေါ့နော်ပူပြီးမှပြမြောက်ဖို့အတဲကျမတို့24နိုင်ငံအစားရှောင်းမှာဆွတ်တောင်းရအောင်လို့ကျမတို့4 5ရောက်တယ်ပေါ့နော်ဒီထက်ကအခွင့်တွေတိုင်မိကြပေါ့တိုင်မိတော့သူတို့လည်းတော်တော်လေးပုံဝင်ကြပါတယ်အဲ့ဒါလည်းကျမတို့24နိုင်ငံအစားရှောင်းဆွတ်တောင်းပြီလေကိုကကိုဆို24နိုင်ငံမပြောနဲ့အခုမနေ့ကစားထားတာဟာလားကိုပိုက်တားစားပြီဆရာမိုးတော်မချုပ်သေးတော့အဲ24နိုင်ငံအစားရှောင်းမှာဆွတ်တောင်းကြတယ်အဲ့ဒါဆွတ်တောင်းမှာဒီပြမြောက်ရတဲ့ပေါ့နော်အခုဒီဆွတ်တောင်းလိုက်တယ်ပေါ့နော်အဲ့နဲ့ဒီတပတ်ဟိုတပတ်ကလာဖွင့်ပေးလို့မယ်ဆိုတဲ့အချိန်မှာအဲဖျားကြောင်မှာလည်းကျေးဇူးတော်ချင်းမွားပွဲရှိတဲ့အတွက်ကြောင့်ကျမတို့ကပဲနောက်ဆုတ်လိုက်တာအဲ့တကယ်တော့အဲ့ချိန်မှာလောပညာလည်းချိန်မှာခွင့်ပြုတာဟုတ်တယ်အဲ့ချိန်မှာလောပညာဆိုသူကအလုပ်အရမ်းရတယ်သူတို့ကကွန်မြူနီပယ်ရှင်ဆိုအလုပ်အရမ်းရတယ်နော်ဆရာအဲ့နဲ့ကျမတို့ကဒီလိုဟုတ်တယ်ပေါ့နော်ကျမတို့ကအခုဒီဗမာဆေလုပ်တယ်ဆိုတာဂိုက်ကနခွဲတာလည်းမဟုတ်ဘူးလူမျိုးခွဲတာလည်းမဟုတ်ပေါ့နော်ဒါကြောင့်အခုကျေးဇူးတော်ချင်းမွားကကျမတို့ဒီဖျားကြောင်တစ်ခုပဲရှိတယ်ဒီမှာပဲအလုပ်စစ်စီယိုပတ်ဝန်းရအောင်တကယ်တော့ကျမတို့ဒီဗမာဆေစီကိုဗမာရင်းနားလေတဲ့လူကတဲ့ဆိုမှတတ်လုတ်လိုက်လေသူတို့နားမလဲတဲ့လူကြတော့အော်သူတို့ကတစ်ဖက်ခွဲတော့ပြီတော့အထေလင်းမဆရာဖြစ်တယ်လို့ကျမတို့ကအဲ့လိုတိုင်မီမှရွှေ့လိုက်တယ်လေဆရာဟုတ်ကဲ့အဲ့နဲ့အဲ့ဒီရွှေ့လိုက်မှဟိုမှာပဲကျေးဇူးတော်ချင်းမွားပဲအလုပ်ပတ်ဝန်းနေပါဝင်တဲ့ချိန်မှာပေါ့နော်ဒီ not the but ပြန်ဖို့ပဲလုပ်မယ်ဆိုမှဆရာ့လာအကြောင်းကြားမိပါအောင်နော်အဲ့နဲ့ဆရာလည်းရောက်လာရောရောက်လာခါကျမတို့ဒီအတိကပေါ့နော်ဒီမှာအတိကအဖြစ်ဖြစ်အရာကပါဝင်နေတဲ့သူပေါ့နော်သူသူမပါလို့လည်းမဖြစ်ဘူးလေသူပါလို့လည်းအခုလိုဒီလိုဖြစ်တာအဲသူရထက်ကတော့ဖေရပေါ့နော်ဖေရဒုတိယတော့ဒီနေရာမှာတော့သူပေါ့နော်အဲ့ဒီလောပညာသူပေါ့နော်အဲ့ဒါသူအလုပ်အရာများနေတယ်အဲ့ဒါကြောင့်မို့ဒီတပတ်မှာမလို့ဖြစ်ဘောเนาะဆရာမလို့ဖြစ်တဲ့ချိန်ကျတော့သူလည်းပြောတယ်ဒါမျိုးဆိုတာလူတိရှိချမ်းလုံးရမယ်ဘောเนาะအဲကျမတို့ကသူပြောလာလားအလုံးမှန်နေလေဟုတ်ကဲ့ဒါကျမတို့ကဘာသာခွဲတာလဲမဟုတ်ဂိုက်ကနခွဲတာလဲမဟုတ်ဘူးနားမလဲသူကိုနိုင်လဲကချင်းလို့ဘောเนาะနားမလဲဘာလို့ဂျားပေါ့ဒီလိုပေါ့သူရဲ့မိသားစုကတိုင်ဝမ်အားလုံးကလည်းဘမာလိုပဲနားလေတော့ဆရာအဲ့လိုမျိုးကြောင့်မို့ဒီ SCC ကိုလုတ်ဖြစ်သွားတယ်ဘောเนาะအဲ့ဒါအခုဒီနောက်တစ်ပတ်ကတော့လုတ်ဖြစ်မှာတည်ချတယ်အဲ့ဒါဘောเนาะသူလည်းပြောတော့ဗောနော်ဒီဗောနော်ဒီဂျာမာကအစကလောပညာလို့အင်ကိုတဲ့ကျမတို့ဘုပြုတ်ကိုကွယ်ရတာဟုတ်တယ်ဒါမဲ့ကျမတို့ကြတော့သူတို့တသိအိမ်မှာဆိုတော့အသွားလာလဲမျက်နှာပူတယ်တဲ့နော်သူတို့တော့ခွပြုတ်တယ်ကျမတို့ကအလိုက်တိတိမသွားတာခွပြုတ်တယ်တုံးလက်ခောက်တော့ကျမတို့အိမ်မှာသွားပေါ့ဒါမဲ့သူများအရာပစ္စံရှိတဲ့အိမ်မှာဆိုတော့အဆောက်တွေပါတယ်နဲ့ဟုတ်ဆိုသူတို့တော့ခွပြုတ်တယ်တကယ်ခစ်တော်ရဲ့မေတ္တာကြောင့်မို့အမေရကျူဆူနေဒါမဲ့ကျမတို့ကနေနဲ့အားနာဗောနော်ကျမတို့ကနေနဲ့အားနာလို့ကျမတို့ကเออติมานี่ติมาเล่นเนี่ยชื่อตัวติมาก็ไปกู้กวยไล่ตาป่ะเออน่ะแต่สุดแล้วตัวเลยเปนี่นูเนี่ยอ้านน่ะเลยสุดแล้วสออินเตตะสองน้องงาไล่มาป่ะเนาะงาไปมาไอ้เหล่านี้อะกูกู้ปิ้วกู้กวยป่ะซิๆเล่นเนี่ยป่ะอันน่ะทีติป่ะတော့พุ่นเบ้ก็ไม่ลุกขึ้นไล่ป่ะโอเคๆแล้วงาไปพอตบอตูไล่พี่เนาะเออไอ้น่ะไอ้นั่นป่ะเนาะตบอตูพี่ตบอตูมาอสักกระเนี่ยดวชากูแค่ชาไข่น่ะဟုတ်တယ်ตัวเล่ชาจิมารู้เล่ชาป่ะตัวเล่ตัวတော့ชูซาไปแล้วตะเพ่มาอ้าเล่จางกันเนี่ยအဲ့နနာကိုတော့အိမ်တော့တက်ကြည့်ထားပြီးအဲ့ဒါသူဒီနေ့ရောက်လာမှထင်တယ်အဲ့ဒီသူစာချိုးချုပ်ပြီးမှပေါ့နော်ဒီဖွင့်ပွဲကိုပေါ့နော်ဒီအတင်းတော်ကဆရာဒီလားအားလို့ပေါ့နော်ခေါ်ပြီးမှအဲအတိမပြူရအောင်ပေါ့နော်ဒီဗမာစီစီအတွက်ပေါ့အခုလိုပြောဆိုဒီဗမာစီစီကအတင်းတော်ခွဲတာလည်းမဟုတ်ဘူးလူမျိုးခွဲတာလည်းမဟုတ်ဘူးဆရာကျမတို့ဆိုဟိုမရောက်ဒီမရောက်ဟုတ်တယ်မလားစကားကြောင့်ပြီးကျမကဖျားကြောက်တော့ရယ် sorry ဖျားကြောက်တော့ရယ်ကျမကဝင့်ငီတဘောနဲ့နားထောင်မှာကျမဝုတ်ပြုတ်ကွယ်လို့ရတယ်ဒါမဲ့အခုမယုံကြည်သူတွေဒီမှာရခိုင်ဗမာရှမ်းနေတရုတ်တွေလည်းဗမာပြန်လာတဲ့လူတွေတော်တော်များတယ်ဆီဟုတ်ကဲ့အဲသူတို့လည်းကျမရဲ့မိတ်ဆွေတွေပေါ့နော်ဒီအပေါင်းတီးရောင်းဝယ်ပွဲစားတွေပေါ့နော်အစအေးမမကျမတို့လည်းဖျားကြောက်သွားချင်တယ်ကျွန်တော်တို့လည်းဖျားကြောက်သွားဒါမဲ့စကားနားမလည်ဘူးပေါ့နော်အရာခက်တယ်တဲ့ဖျားကြောက်တော့အိမ်ငိတ်မှပြန်လာတယ်တဲ့ဒါကြောင့်ဗမာလိုဟုတ်ရအရာကောင်းပါလေသူတို့လည်းတော်တော်ဆန်ငတ်ကြလေဟုတ်ကဲ့ပါအဲ့နဲ့သူတို့လည်းဆံရတဲ့အဲဒီကြောင့်မဖះလည်းအလူတော်ရှိလို့နေမှာပေါ့နော်အခုဒီဗမာအစီအစီကိုလုတ်ဖြစ်သွားတယ်လို့ဒါပေမဲ့ not the pass ဆိုတော့ဖွင့်ပွဲလုတ်ဖြစ်မှာအေးဖွင့်ပွဲလုတ်ဖြစ်မှာအဲ့ဒါကြောင့်မို့ဒီဗမာအစီအစီအတွက်လည်းအလုံးဝိုင်းမှာဆွတ်တောင်းကူညီပေးပါလို့ကျမဒီအေးဒီကနေမိတ္တရက်ခံချင်တာပေါ့နော်ဆွတ်တောင်းခံချက်တင်ပြချင်တာပေါ့နော်အဲဒါကျမတို့အစစကြောင့်မဖြစ်လာတာမဟုတ်ဘူးဖះတခင်ကရှင့်မစွာကနေဒီပြည်ချမ်းမျိုးကိုဗမာအစီအစီလုတ်ဖို့ကဖះကခွဲခံထားပြီလားဒါပေမဲ့
အတုံးတော့ဘသူခံမယ်ဗောနော်ဘယ်နေရာလူခေါ်တဲ့နေရာဖြစ်ဘယ်နေရာဖြစ်ဘသူဆိုဘုရားကခွဲခတ်ပြီးသားကျမတို့အစွမ်းဆတ်ရှိလို့လည်းမဟုတ်ဘူးကျမတို့ဘာမှနားလည်တဲ့လူမဟုတ်ဟုတ်တယ်မလားကျမတို့ဘာလောပန်းလည်းမဟုတ်ဘူးကျမတို့ဘွဲစားတယ်တရက်ချက်တရက်စားလဲလူတွေဟုတ်တယ်နော်အဲ့နဲ့ဒီလောပန်းညအတွက်လည်းတာရွေးစတော့ကူညီပေးပါလို့ကျမဒီလောပန်းညဗောနော်ဒီရခုဒီမှာအတိကကျမတို့အတွက်ဥဆောင်ပေးနေတဲ့လောပန်းညအတွက်လည်းလူတိုင်းစုတောင်းကူညီပါလို့ရေချမ်းမြို့ပမာစီစီအတွက်ဥဆောင်ပေးနေတဲ့လောပန်းညလည်းသူ့ရဲ့ company သူ့ရဲ့လုပ်ငန်းအားလုံးကိုလည်းတာရွတ်တာရွတ်အောင်မီပြီပေါ့နော်ဒီထက်မှာအများကြီးပါဝင်နိုင်ဖို့သူ့ရဲ့မိသားစုကြားမှာချင်းပေါ့နော် KT ချင်းရပေါ်အတွက်စုတောင်းကူညီပါလို့ကျမအဲ့ဒီအတွက်လည်းအတိကစုတောင်းခါချက်တင်ပြရင်းနဲ့ပြောချင်တာပေါ့နော်ဆရာအဲ့နဲ့ဒီဆက်လက်ပြီးမှဒီပမာစီစီကိုတော့ပေါ့နော်ကျမတို့ပေါ့နော်ကျမတို့ရတဲ့မှာအဲ့တည်းဟုတ်တယ်ဒါပေမဲ့ဖျားလိုက်ခီထားတဲ့လောက်ကျမတို့နေမယ်ဟုတ်ကဲ့နေပြီးမှဒီပမာစီစီတဲ့ကျမတို့ရည်ရွယ်ထားတာတော့နော်ဒီလူမျိုးတကာသူရဲ့ကြားကြားရတဲ့နှုတ်ကပတ်တော့ဗောနော်ဖြစ်စေဖို့အတွက်ဒီပမာစီစီဆိုတာအခုတော့ဒီဖျားကြောင့်မှလည်းအစီစီရှိပါတယ်ဖျားကြောင့်ရှိဒါပေမဲ့စကားနားမလဲချင်းအပြည့်ဒီပမာစီစီမရှိတဲ့ကဖျားကြောင့်ကကချင်အစီစဉ်ကဘယ်လိုဖြစ်သလဲကချင်ရဲ့အတွက်တရုတ်ရဲ့အတွက်ပဲဖြစ်နေသူလူများခံစားရတယ်ကျမစိတ်ထဲမှာဗောနော်အခုကဒီပမာဒီဒီဘယ်လိုပြောမလဲရခိုင်လူမျိုးတွေကနားမလဲတော့လေဆရာဟုတ်ကဲ့ကျမကျမကိုယ်တိုင်တော့မှနားမလဲတာကျမတာရီတာသေးဝင်နေတဲ့လူတွေမှနားမလဲတဲ့ခါကျတော့ဆရာဒီအခုလိုပမာစစ်စစ်ဖြစ်လာတဲ့အတွက်ကြောင့်မကျမအယံဝတ်တမ်းနေတယ်ကျမတော်တော်လေးမျက်ရည်လေးတော်တော်ကြားခဲ့တော်တော်လေးပျော်ရွှင်ခဲ့တယ်ဆရာအဲ့ဒါကြောင့်မို့တော့တော်တော်လေးပြည်တိဖြစ်ခဲ့တာပေါ့နော်အဲ့ဒါကြောင့်မို့ဒီပမာစစ်စစ်လှုပ်ချင်းဟာနော်ဒီဘောပျောက်စနောဝင်းကြီးဒီစူစီတဲ့နေရာဟုတ်တယ်ပေါ့နော်ဒါကြောင့်မို့ဒီကြားနိုင်တဲ့လူအားလုံးလဲဒီပမာစစ်စစ်တာရွေးပေါ့နော်ဒီပမာစစ်စစ်အပြည့်ကောင်းကင်တကားဖွင့်ပြီးပျောက်စနောဝင်းကြီးမြောက်မြောက်ဆိုကောင်းကင်နိုင်ငံတက်နေဖို့အတွက်အားလုံးစုတောင်းကူညီပါလို့လဲကျမပြောချင်တယ်အဲကျမလည်းနော်အဲဒီပမာစစ်စစ်အတွက်ပေါ့နော်အဲ့ဒါကဟုတ်ကဲ့ဒီမျိုးဖြစ်မြောက်လာတဲ့အခါမှာပေါ့နော်မတော်ဒီဘုရားခင်ကကျွန်တော်တို့ဒီတခြားပေါ့နော်ကချင်လိုတရုတ်လိုရှမ်းလိုမတတ်တဲ့ကျွန်တော်တို့မြန်မာတိုင်းသားတွေအတွက်ဘုရားခင်ကဘယ်လောက်ကောင်းမြတ်တယ်လို့အမဘယ်လိုခံစားရလဲမြန်မာအစီအစဉ်ပေါ်မှာဘယ်လိုကောင်းမြတ်လဲအဲ့ဒီဘမာအစီအစဉ်ဘမာအစီအစဉ်ဖြစ်ဖြစ်ပြောမလို့ကျမတို့ကဘမာအစီအစဉ်ဖြစ်တော့မှာပေါ့နော်ကျမတို့ဒီဘမာအစီအစဉ်ဒီမှာဝုပြုတ်ကိုွယ်တဲ့ချိန်မှာကျမခံစားရတဲ့ကောင်းကြီးတဲ့အရေးဆုံးပြောပြမယ်ကျွန်တော်ဆရာကျမကလုံခဲ့တဲ့၃နှစ်ချင်းမှာကနိရောညောင်ပွေးတိုက်တဲ့ရတဲ့ပတ်ဆံရရဲ့ဈေးထိုးတဲ့ဒါနဲ့ပဲအချင်းကုန်တော့တာတာတိမီတော့မှမနေ့မနေ့လေပေါ့ကျွန်မကိုနေရတာဘယ်ကျွန်မရဲ့ပတ်ဆံကပေရောက်သွားလဲစားတာပဲစားသွားတာအဲ့လိုပေါ့နော်အဲ့ချင်မှာကျွန်မကဖျားဝယ်ယုံကြည်တယ်ဆိုမဲ့တယောက်တစ်ဘက်ယုံကြည်နေတဲ့ခါကျတော့ပြောမစောအာနေနေယော့တော့ပေါ့နော်ဆရာအခုလိုဗမာစစ်စစ်နဲ့ဖွင့်ဗမာစစ်စစ်နဲ့အခွင့်လေးရပြီးမှဒီစီရလေးနဲ့တယောက်ပဲတယောက်နှုတ်ကပတော်လာတည်ခွန်အားလာနှုတ်ကပတော်အစားလာကျေးမှခွန်အားပေးတဲ့ခါကျတော့ကျမတို့တွေကတကယ်အားစစ်တစ်ခွေတောက်ရတယ်လို့နော်အဲ့လိုခံစားလေးအဲ့ဒီချိန်မှာကျမတို့ကအခုလိုကြားလဲကြားမာတယ်ဟုတ်တယ်မလားရည်ကြမြေမှာထောင်လဲနေနိုင်တော့ပဲခစ်တော်အဖြစ်တကယ်ခစ်တော်အဖြစ်ကြွားချင်းတယ်နော်ပြောမစလို့တော့ဒီစီးပွားရေးလို့လေနော်ကျမဆိုလေအခုခါနဲ့ဆိုဘွဲစားဆို24နိုင်လောက်တယ်နော်အခုနောက်ကျမဆိုအခုပွဲစားလေအိမ်မှာကြောက်နေရှိတယ်ဟဲ့ဘသူစီမှာဘာကြောက်လဲကျမဖုန်းမဆက်ဘူးအချိန်တည်းတော့တူလာပို့တယ်ကျမဆွတ်တောင်းတယ်ကျမလည်းအပြင်မှာလည်းလုံးဝသွားမရောက်တဲ့ဒီတစ်နှစ်ကျော်ဖြစ်ပြီကျမဒါပေမဲ့ပက်ဆန်ကလည်းအရင်တော့ကခုနဲ့စဉ်းစားလိုက်ရင်အဆပေါ်မရင်နိုင်တော့အောင်ကောင်းချစ်ခံစားရတယ်ကျမပွဲစားမလို့ဘူးနော်ဘာဖြစ်လို့ပွဲစားမလို့ဘူးဆိုတာမလို့တာမလို့တာပေါ့ခါရဆိုည9နာရီနဲ့တနင်္လာနေ့အထိပုံမှန်လို့တာလေနော်ပွဲတိုက်တာအဲ့ဒါတော့မှလူလောက်အောင်တော့မဖြစ်လာဘူးတခါလေကျမရေးရပြန်မကောင်းအေးအေးကပပေါ့နော်နွနွထွထွရမနေရဘူးဖះနဲ့လည်းအချိန်မပေးနိုင်ရဘူးဒီကခုပတိပမာစစ်စစ်လဲလွတ်လွတ်လပ်ဖြစ်သွားမှဒီပမာစစ်စစ်ဒီလိုဖြစ်သွားတဲ့နောက်ပိုင်းမှာကျမတို့ကတော့ခွန်အားလေးဖြစ်ပြီးမှလည်းနော်ဒီဝင်ငင်ရေးမှရောခန္ဓာရေးရမှရောစီးပွားရေးမှရောအရာအောင်မိလာတာပေါ့နော်ဒါကျေးဇူးတော်ကြောင့်ခန္ဓာနဲ့စိုက်သားအောင်မိလာတာပေါ့နော်ဆရာတွေဘေးဆရာပဲလာလာကျမတို့တတ်နိုင်တဲ့လောက်ပါဝင်တယ်လူငွေပါငွေခွဲရတယ်ကောက်ကင်နိုင်ငံတည်းစုဘူးရတာပေါ့နော်စုဘူးလေးရတယ်အဲကျမချစ်လေးရတယ်ပျော်ရှင်ချင်းလေးရတယ်အနာလေးယူရတယ်ကြည့်အခုဆိုစီးပွားရေးဆိုတာညောက်ကိုဆိုတော့ကျမတို့လာမပြောနဲ့ကျမမလို့သူများတဲ့အရာအောင်းအောင်းတယ်မမကဲနီးရဘွေးတအတိုက်တယ်နော်အခုဘာဖြစ်လို့ဘွေးမတိုက်လဲကျမဘွေးတိုက်ဆရာမလို့ဘူးလို့ကျမနာငယ်တော်နဲ့ဖျောက်မချင်းကိုရှစ်ဦးဆိုရှာတယ်အာမင်အာမင်အဲ့ဒါကျမအခုကျမကြည့်လိုက်ကျမလာလာပတ်ပါပဲအဲကြွားတာတော့မဟုတ်ဘူးနော်ကျမမလာပါဘူးဒါပေမဲ့ခစ်တော်အပြည့်ဖျားဖတ်စင်းတဲ့လူကအလုံးလာပြီးတာပဲကျမကမစ်စီလဲအဲရှိတယ်ခြေတော့လဲလဲရှိတယ်ဟုတ်တော့မလားကိုလို့အကောင်းမလဲဖျားအကောင်းစုဖတ်စင်းတာဒါကြောင့်မို့လူကကိုယ့်ကိုမလာဘူးလို့မပြောရဘူးဖျားကအင်ကခြေတော့လက်အင်က
ဖဆင်းတဲ့တော့နော်လာဘုရားအလားဆုံးလို့ဖဆင်းတာဟုတ်တယ်နိအဲကျမကအဲ့လိုပေါ့နော်ခရစ်တော်ဖြစ်ကြွားတာပေါ့ဟာလေလုယာအဲ့လိုမျိုးပေါ့နော်အဲ့ဒါနဲ့ဒီအခုကောင်းကြီးပေါ့နော်ဆရာတခါတည်းလေဒါမဲ့တခါတည်းတိုက်ပွဲတွေရှိလာတယ်ဆရာတွေကရောက်လာပြီပေါ့နော်အဲ့ဒီအချိန်မှာတခါလေအခက်ခဲမှုလေတခါတည်းလေပေါ့နော်ခက်ခဲဆိုမရှိလောက်တော့မဖြစ်ဒါမဲ့ကိုဖြစ်ချင်တလို့ဆရာတွေပေါ့နော်မလူလိုက်ရဘူးအဲကျွေးတာတော့ကျွေးနေပေမဲ့ဆရာတွေကတဲ့ကိုလေပြောမှဆိုတော့ music ကြီးချင်တာအဲ့လိုမျိုးအားနေအားနေဆိုမပါဝင်တော့တိတ်ကြောက်လည်းမရှိခဲ့ဘူးဒီနေ့ချင်းထိဆရာတွေပဲနေရောက်လာလာပေါ့ဒါမဲ့နေနဲ့အများနဲ့အမြဲတမ်းအနေပေါ့နော်ဘာလို့ကုမအားမရတဲ့ခါလေးတော့ရှိခဲ့ဒါပေမဲ့ဖျားအောင်ဆုတောင်းလိုက်ကိုတော့နောက်ကဆရာတွေလာလို့ရှိကျမတို့ဒီလိုမြင်ပေါ့နော်အဲပက်ဆာလက်တေးရုံကတရားနေရပဲပေးရတဲ့ဟာမျိုးတမီးတို့မလို့ချင်ပေါ့နော်တမီးတို့ကောင်းကြီးမြတ်မြတ်ကြေးချင်တာပေါ့နော်ဆုတောင်းရင်တို့အစင်ပြေတော့ပါတို့အတူပေါ့နော်တခါတည်းလေးဖြစ်ခဲ့ပါဒါပေမဲ့တခါလေးမှာဟိုတနေ့က24နာရီအစားရှောင်းဆုတောင်းမှဆိုတဲ့ခါဆရာကြုံတဲ့အတွေ့ကြုံမဆရာပြောပြအောင်ဟုတ်ကဲ့ပါတခါမှတို့တို့တိဘူးနော်တို့တို့တိဘူးတဲ့အဆက်တွေလည်းမလို့တော့ကြပါဒါမဲ့စာတာကအဲ့လိုစီးပွားနဲ့ကျမတို့ဆွဲခေါ်တဲ့အကြောင်းပြပြမယ်ဟုတ်ကဲ့တခါမှစီးပွားနဲ့လည်းမလုပ်ဘူးလူတော့အရင်ရင်းနေတာပေါ့နော်တခါတော့လုတ်ခဲ့ဘူးတဲ့လုံခဲ့တဲ့အချိန်မှာပေါ့အဲ့ဒီအချိန်မှာဟိုမမျိုးလေးပဲရွှေလေးနဲ့ကိုပိုင်ကားနေနေကြောက်တယ်လေတရုတ်ငွေစေသိန်းပေါ့နော်စေသိန်းနဲ့ရှစ်သိန်းနဲ့ဘယ်နဲ့သိန်းဘယ်နဲ့သိန်းနဲ့တန်မှရောင်းပေးပါဆိုမှဒီအစီအစဉ်24နိုင်ဗမာအစီအစဉ်အတွက်ကျမတို့ဇောချပြီးမှဆွတောင်းမယ်ပေါ့နော်အစီအစဉ်ဆွဲလိုက်ချင်မှာတရုတ်ဟိုဗာလဲဒီဗလဲရှူလီကနဲ့ကိုတိုင်ကြောက်ကိုလေကားတည်းစီလာချထားမှာစီကားတည်းစီလာချတော့ကျမကစဉ်းစားတော့ဟာမနေ့ဖြန်24နိုင်ဟိုဒီညနေနဲ့မနေ့ဖြန်ဆို24နိုင်တပက်ခါတိပေါ့နော်24နိုင်ဆွတောင်းဖို့ကျမကဆုံးဖြတ်ထားတယ်ဆိုတော့စိတ်ကစကိုစွာတော့ဖြစ်တာပေါ့ဒါပေမဲ့ကျမယုံကြည်ချက်အပြည့်ဝပဲအဲဒီဟာကိုလုံနေလဲပေါ့နော်ကျမတို့တသက်လို့ရှာခဲ့ပြီပူရှာနေဆိုမှရှိဘူးဒါကြောင့်ဖျားကိုကျမဘယ်လိုဆွတောင်းလဲတကယ်လို့အနေနဲ့ဆိုဒီဆွတောင်းအစီအစီမှာပေါဝင်ဆီရလဲအကြောင်းမရှိတော့ဘူးဘာလို့ဒီမှာတင်းကြောက်တယ်တလောက်လာပေးနေကြောက်တယ်လည်းလာလိုက်တယ်နော်ဒါပဲလို့မှာပေါ့ဘွယ်စားအနေနဲ့ဆိုပေါ့နော်ဒါပေမဲ့ကျမတို့နှစ်ယောက်ကအဲ့ဒီအဲ့ကြောက်ကိုတော့ဘာဖြစ်လူမျက်နှာကိုမကြည့်တော့ဘူးဒါပေမဲ့ဖျားတော့ကိုငယ်ကိုတော့လို့အထင်မလွဲအောင်ပေါ့နော်ကိုတော့ပဲကြွယ်ကပေးပါတော့တကယ်တော့အထင်လွဲခဲ့လဲကိုတော့ကျမတို့ပုံမှာအထင်မလွဲပါနဲ့ပေါ့နော်လူဒီကကျမတို့အားကြောက်လဲမရောပေးဘူးဘွေးလဲမတိုက်ပေးဘူးဆိုမှလူဒီဆုခွန်သွားတော့ကိုတော့ကျမတို့မဆုခွန်ပါနဲ့လို့ကျမကအဲ့လိုဆုတောင်းမှယုံကြည်ခြင်းနဲ့ကြောက်တယ်နေအကိုလို့တော့ခတ်မှထားခဲ့လိုက်တာဖုန်းလေးပိတ်24နိုင်ဒီမှာဆုလာတောင်းနေပေါ့သူတို့တွေကဖုန်းတော့တော်တော်ဆက်တာပါဒါပေမဲ့တကားမှာဆုတောင်းသွားသည်ဖုန်းပိတ်ထားသည်ဆိုတော့တကားမှာအော်အဲ့လိုချိတ်ပြီးမှဘယ်ဟာလဲခင်မဆိုင်တော့အာလို့ဒီဗမာဖြစ်အစစ်စင်ဝုပြုတ်ကိုကိုရပေါ့အတွက်ပေါ့နော်ဒီအဲ့ဒီအတွက်ရီမချဲလုပ်ပြီးမှကျမတို့ကဆုလာတောင်းပောင်းနေတယ်ပေါ့နော်အဲ့ဒါအော်ဆီရနော်ဆီရဟုတ်ကဲ့အော်ဆီရနောက်ကျတော့သူတို့လည်းကျမတို့ကိုစိတ်မဆိုးဘူးနောက်တရက်ပြန်ရောက်ခင်းတယ်ရောက်ခဲတဲ့အချိန်မှာသူတို့ကြောက်ကတော့မရောရပါဒါပေမဲ့ကျမတို့ကခံနိုင်ရပြည့်ရှိတယ်နော်သူတို့နဲ့မလုံရလည်းဘုရားကကျမတို့ပြစ်ထားမှာမဟုတ်ဘူးကျမဒါပေမဲ့သူတို့ကြောက်တော့ကောင်းမှုပဲပြည့်ယူသွားတယ်ဒါပေမဲ့ကိုရမတို့ကျမတို့ဘယ်လိုပြောတော့ကျမတို့မသိဘူးနော်ဆီရဒါပေမဲ့အော်ခွေရကဲ24နိုင်ပိတ်မှစီးပွားရေးဦးစားမပေးဘဲနေခဲ့တဲ့ခါမှာ24နိုင်ပြီးမှနောက်ရက်တရက်မှဆိုတော့ကြောက်လေ4 5 6လောက်အလကားနေနေရောင်းရတယ်ဆိုအလကားနေရအဲ့တော့ဖေကဘောနော်နိုင်ငံတော်နဲ့ဖြတ်မှတ်ချင်းကိုရှေ့ဦးစွာရှာပြီးမှဘောနော်အဲနောက်မှထွာရအောင်ပေးမယ်ဆိုတဲ့ကျမ်းစာကိုကျမတို့ကတက်တာပြည့်စုံဆိုတဲ့အကြောင်းပို့ပြည့်စုံတယ်ဆိုတဲ့အကြောင်းပို့ယုံကြည်ခြင်းကိုဖေကလက်တွေ့ပေးတယ်ဆိုတဲ့အကြောင်းကိုတက်တက်ခံတာဘောနော်ဆရာအဲအခုနောက်ပဲပဲဒီကျမရင်းနဲ့ပတ်သက်တော့၎င်းစီးပွားရေးနဲ့ပတ်သက်တော့၎င်းပေါ့နော်ဒီဖခင်နဲ့အသက်ရှင်ပေါ့နော်အာကျမ်းစာမှာပြောလဲအမီးမဖြစ်ပဲခေါင်းဖြစ်ရတဲ့အာမင်အဲခေါင်းဖြစ်ရမယ်ဆိုတဲ့အတိုင်းပဲယုံကြည်ခြင်းနဲ့အသက်ရှင်တကယ်ဖြစ်တယ်လို့ဒါပေမဲ့သူများတွေပြောမှာဟာ तू ကလည်းလေကြီးမှုကြီးပြောလဲပြောနေလိုက်တာပေါ့နော် तू ကဘလောက်ချမ်းသာကြပေါ့တိုက်ပင်နှလုံးကားပင်နေသရှိတယ်ပြောကြမှာပေါ့နော်ဒါပေမဲ့ဒီလောကရဲ့ကားတွေတိုက်တယ်ကလူတို့လိုချင်တာပေါ့ဆီကနော်ဒါပေမဲ့ကျမတို့အခုချိန်မှာကျမတို့ကဘေဟာကအဓိကထားတယ်လဲဆိုတော့ခေါင်းကင်နိုင်ငံအတွက်ပဲကျမတို့အတိကထားတယ်လူကတနည်းကျတေးရမှာဟုတ်လားမလားဆရာအဲဒီအသားကိုဟိုမှာကျမလည်းဟိုနည်းနည်းကြားပါလေဒီအသားကိုစိတ်ရနာတယ်ကျမတို့နာတာမှမဟုတ်တာအခုချိန်မှာကျမကဘုံတဲ့တိတ်သွားကြည့်ဆရာဆရာစကားဘလို့ပြောပြောဆရာကိုအာနာစိတ်လဲကျမမရှိတော့ကျမဘာမှမသိတော့ဟုတ်ကဲ့ပါအဲတခြားလူတွေကျမကိုအပိုင်းပဲလာခုတ်လဲကျမမနာတတ်တော့ဘာဆိုတော့ခန္ဓာကိုယ်ကတန်ဖိုးမှမရှိတာဆရာဟုတ်ကဲ့ပါဝိညာဉ်ပဲတန်ဖိုးရှိတယ်နော်အဲ့ဒါကြောင့်ကျမတို့ကခုလိုဒီလိုလှုပ်ချင်းဟာလဲဒီဘဝအတွက်လဲအရာကောင်းစားတယ်ဟုတ်တယ်မလားတက်တက်တတလည်းနေရတယ်စိတ်လည်းအရာပျော်ရွှင်တယ်ဟုတ်တယ်မလား
number what tele, a tika hopare, so that I don't let Piochina let her down. And a deeper masses in door, could not kick him with a meal, so she care or not. And a ma, do so I go on your lobby man and look here at the bonus yard. A cool on the young men of home, a pit catching the mirror men of home, a pit dog, the roller, wine be dog, top and beer, a camera at all. ยันนามังเยรบ่เนาะโอเคเสียต่อไปแล้วสีดากันกวยแม่ดูได้เลยตรุษิงดาบ่เนาะโอเคๆพะยาเขียนเฮาแก่บ่วันตาบ่เลยเนาะนอกสู่นี้เนี่ยปาญาเปาะฉินดูเลยพะยาก้าวแม่ฉินจองพะยากะดีญาติมาญิงจังว่าชื่อนี้มาพะยาไม่ทานเลยปัสสะปิ๊ดบ่าแม่เปาะฉินดูเลยดีเปาะเหมือนสู่เสียดีญาติมามิตรหายะบ่เนาะเอเปาะเหมือนสู่ ก้องจี้ก็เปียวโหลเล่มะกုံซอๆจิมะเปียวขึ้นได้อันใต้ไปเลยเนาะดีญาติมิตรหายะก็อติกเปียวฉินน่ะก้องจี้ก็พี่ฉันนี่ไปเป็นดูแดนหลุแดนก็เฮาดมล่ะพะย้าโหยะเยอาลุโหยะสุดะติฉินเนอาลุชิบีตาเอติฉินอันใต้ปอนเนาะโอเคเอ้ยโหสียาเตี่ยวติเป็นพะย้าโหยะเยอาลุโหยะปอนเนาะโลกมีดิหลองปีงะโกวันทาบะเซยีชุโหยะเยอาลุหนีเตสุดะติฉินโหเลจิมะขวนอายุมาเตชินน่ะปอนเนาะเอ้ยติฉินมาติอะกุติปะมาอะสิสินอะตึกก็จอ ก้องจี้ก็เปียวเสียมรู้တော့ဘူးဟုတ်ကဲ့ကျမ်းမှာချင်းလဲရပြီစီးပွားရေးလဲအဲဒီတော့အသက်စာဆိုတော့အရကောင်းတော့ပြီဟုတ်ကဲ့လူရှိသူရှိမှလဲထောင်ထောင်ထောင်နေရအောင်ဖခင်ကချင်းမြောက်ပြီဟုတ်ကဲ့ဟုတ်တယ်မလားဟုတ်ကဲ့ဒါပေမဲ့လူကနေနဲ့ခုနပြောသလိုဟာသူကကားပင်နေသိရှိသလိုလေကြီးမူကြီးဖြစ်နေဒါပေမဲ့ကျမကခိတ်တော်အားဖြင့်လေကြီးတာဟုတ်တယ်တကယ်လဲဒီအခုလိုနေလှုပ်ချင်းအားဖြင့်ကျမတို
်ပြီးဒီပမာလိုအစစ်စစ်လုံးလိုက်ချင်းအဖေလေးနော်ဒီကချစ်လိုမျိုးလီဆူးလိုမျိုးရှမ်းလိုမျိုးတရုတ်လိုမျိုးပေါ့နော်အဲဒီမှာကစီးပွားရေးနေမီဖြစ်တယ်ပေါ့စီးပွားရေးနေမီလို့ဖြစ်သွားလေဆရာနော်အဲ့ကအခုကနိုင်ငံရေးအခြေအနေအမျိုးမျိုးကြောက်လဲလူပေါင်းများစွာကဒီမှာဆွတ်ဆောင်းတာများတယ်ဆရာအဲ့ချိန်မှာအခုလိုပမာလိုပြုတ်ပြီးမှအစစ်စစ်လုံးလိုက်တဲ့ချိန်မှာကြတော့ရီခိုင်လိုမျိုးနဲ့မြောက်မြတ်စွာဘုရားကိုရရှိသွားနိုင်တယ်ဘမလိုမျိုးနဲ့မြောက်မြတ်စွာဘုရားကိုရရှိသွားနိုင်တယ်အဲဒီရှမ်းလိုမျိုးပေါ့လီဆူလိုမျိုးအမျိုးပေါ့နော်အဲ့လိုမျိုးဟုတ်တယ်လို့ဒါကြောင့်မို့အဲ့ဒီကတွေ့ကျွန်တော်တို့ဒီဘမစစ်စစ်လှုပ်ချင်းအားဖြင့်လှုပ်တာဟုတ်ပါတယ်လို့ပြောချင်တာလဲဆရာနော်ဂိုင်းကနခွဲတာမဟုတ်ဘူးအဲဘာသာခွဲတာမဟုတ်ဘူးပေါ့နော်အဲအခုလိုပေါ့လူအနေနဲ့ဒါဘမလိုမျိုးကချင်လိုမျိုးရေခိုင်လိုမျိုးလီဆူလိုမျိုးတရုတ်လိုမျိုးပြောတာဟုတ်တယ်ဘုရားရှိမှကတမျိုးပဲဟုတ်တယ်လို့အာဒါအေဝါကဖျားကတမျိုးသက်ပါဆင်ခဲ့တာဟုတ်တယ်ဒါပေမဲ့လူတွေကဘာသာတရားနဲ့ငါဘာသာငါလူမျိုးငါရဲ့ဂိုက်ကနဆိုမှဆွေးနေကြတာအေးအဲ့ဒါကတကယ်လားဆွေးနေတဲ့လူလေသူ့ကိုယ်ကိုဆွေးနေတာမဟုတ်ဘူးစာတာကလုံနေတာစာတာအုပ်စုချေခံနေရတာဟုတ်တယ်ဆိုတာလေကျွန်မပြောပြချင်တာလေတော့တကယ်လားဆိုကိုယ့်ကိုယ်ကိုလုံနေမှာအဲ့ဒါကဘယ်လိုပြောမလဲဖျားကိုအတိတ်ကဆွေးလမ်းပြီးမှဂိုက်ကနတွေဘာသာတွေမဆွေးလမ်းမဲ့လူမျိုးတွေမဆွေးလမ်းပဲနဲ့တော့ဆရာကျမကပြောချင်တာဘောနော်ဒီဖျားကိုပဲခရစ်တော်ယေရှုတဲ့ဘာသီးတွေကိုပဲဆွဲလိုက်ရင်တော့ပိုကောင်းမလားဘောနော်ကျမခွန်အပ်ပြည့်ဆွဲလာကြစုလည်းလေကျမတိုက်သွန်းအပ်ပြည့်ချင်တယ်ဘောနော်အဲ့ဒီဒီအခုဒီဗမာအစီစဉ်ကတော့ဒီဘောနော်ဆွတ်တော်ကူညီပါလို့လည်းဆရာကိုကျမပြောချင်တယ်ဒီဗမာအစီစဉ်ကဒီအချမ်းမြေမှာအခုမမလို့ရှိနေတဲ့အချင်းအကန့်တတ်မှာမဟုတ်ဘူးခရစ်တော်ဖျားဒုတိယအချင်းကြွလာတဲ့ထိတိုင်အောင်ယီမန်ထားတယ်လို့တကယ်လေးဖြစ်မှာဖြစ်တယ်လို့အဲ့ဒါကြောင့်မို့ခရစ်တော်ဖျားဒုတိယအချင်းကျမတို့ကိုလာကြိုတဲ့အချင်းဖြစ်ပေါ့နော်ဒီဘမအစစ်စီကတည်မေးသွားမှာပါလို့ဒါကြောင့်မအားလို့လဲဆွတ်တော်ကူညီကြပါဒီချမ်းမြေဘမအစစ်စီအတွက်အတိကထားမှာဆွတ်တော်ကူညီကြပါဒီချမ်းမြေဘမအစစ်စီကနိုးထမှုဖြစ်ရမယ်ဟုတ်လို့မလားဒီမှာကလူတကာဒီမှာလာတာဟုတ်တယ်လေလူမျိုးပေါင်းဆိုပေါ့နော်လူမျိုးတကာသူအတွက်ဝိညာဉ်ကတည်တဲ့နေရာပေါ့နော်အကောင်းဆုံးအကြီးမားဆုံးနာမည်အကြီးဆုံးနေရာပေါ့နော်ဒီကနဲ့ကောင်းကင်နိုင်ငံမလဲပြောက်စလုံးဝင်မြောက်မြတ်စွာသွားနေတော့လမ်းကြီးပေါ့နော်ဆရာအဲ့လိုဖြစ်ဖို့အတွက်ဆွတောင်းကူညီပါလို့ကျမအားလုံးကစားဆွတောင်းခံချင်တယ်တင်ပြချင်တယ်ဆရာအဲ့လိုမျိုးပေါ့နော်အဲ့ဒါကြောင့်မို့ဒီပမာအစစ်စင်မလာတဲ့ချိန်မှာလဲကျမကပေါ့နော်အခုလက်ရှိကျမဆွတောင်းတာဘာဆွတောင်းလဲစီးပွားရတဲ့ကျမဆွမတောင်းဘူးကျမဘာဆွတောင်းလဲဒီပမာအစစ်စင်မလာတဲ့လူတိုင်းလိလာချင်းပဲလာလာပေါ့နော်အေးသူတို့ကအင်ဂျီယာဖွဲ့လာဆိုမှလာလိလာချင်းပဲလိလာချင်းဖြစ်လာတဲ့လူဖြစ်ပါစေဟာသူတို့ကဘလို့ကူကွယ်ဘူးပြုတ်တယ်လဲဆိုမှလိလာချင်းပဲလာချင်းဖြစ်ပါစေအဲဒီမှာဗမာစစ်စစ်ကိုလာတဲ့ချိန်မှာပေါ့နော်ခရစ်တော်ကိုတည်တော်သူဖြစ်ပါစေလို့ကျမအဓိကကလို့စဲအဲ့လိုဆုတောင်းနေစီစီပွားရေးကိုနောက်ထားတယ်ပေါ့နော်အဲ့ဆို
Chimagule, Sutombo Piaga, no Pizasha Pansinali. Okay. Dame Chimaga Matanebu. Piaga Tanindini. Okay. Hodomala. Okay. And I jam Mori Pamasi, to tomorrow, a young one mule, a young gong you dedo, and Lumu the Gadu, a tepi deb or no, and Akunabio Gaikana Bada, Quetala, Mimhobus, Tata Jima Gabio China, no. Kito, Piotale, Nago Mia, Dodo, Camino, Mia, Hodomala, Loka Jima, a pimishida, Lebe Duma, Machu, Kito, what tomorrow, a pishilo, a pishida Ludaria, to at the Kanka, Hotel, do theatre, Alaka, a pishilo theatre, I'm hope. Di tomorrow, Pioma Luda, Alo, Tebano, Duria, Nga, Buddha, Bada, Nga, Kia, Nga, Eti, Nga, Nichisuda, Ganganasuna, Pia, Piashima, Ganganaswa, Lemeshibulo, Alo, a Piata, the Mibelo, the Sudi, the Mudi, Alo, Hotel, Dajo, Alo, yet the Sudi. Kangkinang lagu di bermasis api di windowaja solo di bermasis api no cuma biasa mana itu dah jauh di bermasis itu le amir dah suka kungi balu no siapa lu biasa ni siapa okay mama mama ni perlu satu ayam lah phone apa ni sih lah phone apa lah ni kau perlu ya phone apa ngah tinga caw sih ku ngah caw ngah sih sih tuh bono siapa tayo phone mah tayo phone ber tayo phone berkena hot deh siapa cuma mama phone lo masih udah no mama ye dah amir ya amir tahu ya mama ye lu ni caw lu ngah buat pihak kau jadi bahasa ame ame okay okay ame ame okay ame